ဒီနေ့သာနာတော်နဲ့1560ခုနှစ်ခွန်ဇာတိက1380ခုနှစ်ဘာဝဂဇန်လေးရက်2016ခုစလပိုင်းခုနှစ်ရက်တနင်္ဂနွေနေ့ညစာအခါကာလမှာစင်ကာပူနိုင်ငံဘုဘဝိပဒနာတရားစင်နဲ့လုပ်ငန်းစဉ်ပြင်ပေါ်ရေးဒီမအဖွဲ့အစည်းအမတ်တသစ္စာပါရမီဓမ္မယတာမှာရှိမှုပြီးတော့ဆင်းရဲခြင်းမရတဲ့303ချိန်မြောက်တနေ့သာဝိပဿနာလုပ်ပြီးတရားစခန်းပေါ်ရဲ့ဓမ္မဒါနအထင်မှဖြစ်ဖြစ်ဆင်းရဲခြင်းမရတဲ့ဓမ္မဒါနဓမ္မပူဇာတရားဝင်တဲ့ဖြစ်ပါလေဒီလိုနေနေသလောင်းတရားများကိုချင်းချင်းပြုဖို့အထောက်ဖို့ရောက်ရှိလာရတဲ့အလုံးစုံတရားနာပိတ်တော်သလောင်းတော်ကိုပြင်လို့တရားဟောပါလေဆိုလို့ရှိရင်ပြည်စီမံမိကေပြည်စီမံပဏာတော်ပါဠိတော်မှာလာရှိရင်ဣယစံတိကတုတ်တံကိုအခြေခံပြီးတော့ဆင်းရဲအစချစ်ခြင်းကတရားတော်ကြီးတွေပြီးပြီးပေသမောတရားတော်ကိုပြန်ဟောပါနော်ဆင်းရဲအစချစ်ခြင်းကဒီစကားလေးကရသော်ဘုရားရဲ့စကားတော်ပါ။ဣယသာတိကဒုက္ခပိဋိဝါဒုက္ခဒေါမနတုပါယတာ။ဣယဘဝိကရသော်ဘုရားဒီတိုင်းဟောတာ။ဒုက္ခပိဋိဝါဒုက္ခဒေါမနတုပါယတာ။ဒီဆင်းရဲတဲ့တရားကြီးဆိုတာလေဣယသာတိကချက်ချင်းလေးကြောင်းတရားရှိတယ်ဤယဘဝိကချက်ချင်းလည်းအစာရှိတယ်။ဒုက္ခဆိုရဲဆိုရင်ဉာဏ်ပြီးလို့ဆိုရဲဟောကြည့်ခြင်းဒုက္ခဆိုရဲကိုဆင်းရဲခြင်းဒုက္ခတာဆိုရဲစိတ်ဆင်းရဲခြင်းဥပါယတာလို့ဆိုရဲပြင်းစွာပင်ပန်းခြင်းအလုံးအကြံများတဲ့တတ္တဝါတွေမှာအလုံးမလေးအဖြစ်များတဲ့ဆင်းရဲဒုက္ခတွေဒီဒုက္ခပြီးလို့ဒုက္ခဒုက္ခတာဥပါယတာဆိုရဲတရားများပိယဇာတိကချက်ချင်းလေးကိုအကြောင်းတရားရှိတယ်။ချက်ချင်းလေးကိုတော့အကြောင်းများဆင်းရဲကြတာ။ပိယပပဝိကချက်ချင်းလေးအစာရှိတယ်။အဲ့ဒါလေးကိုအရင်ကကြည့်ပြီးတော့ဆင်းရဲအစာချက်ချင်းကဒီလိုလေးတရားအောင်ပြေးနိုင်တယ်နော်။အဲ့တော့အရင်ကချက်ခင်တဲ့မှုဉာဏ်လုံးဖို့ချာတေဘုံပေါင်းလို့ရှိရင်မာယာနဲ့လောဘအဲ့ဒါပြဆိုပြန်တယ်အဲ့ဒီလောဘတည်းဟူသောယဉ်လုံးမှုတည်တဲ့မှုချစ်ခင်မှုဝိတံမှုအတ္တိတရားမှာဆင်းရဲဒုက္ခကိုဖြစ်စေတယ်ဆိုတာကိုဒေသနာတော်တွေထဲမှာအများကြီးဟောထားတယ်အလွန်ထင်ရှားအောင်လို့ပေးတဲ့သူရှင်ကြီးကမှုအများကြီးဖြစ်တဲ့သစ္စာတရားဒုက္ခသမုဒယသစ္စာဒုက္ခဖြစ်ခြင်းရဲ့အကြောင်းတရားအမှန်ဘာကြောင့်ဒုက္ခဖြစ်တာလို့ဒုက္ခတွေဘာကြောင့်ဖြစ်တာလို့အကြောင်းတရားအမှန်ကိုရှာဖွေနေခြင်းဘာလို့တွေ့တော့လောဘကိုတွေ့ရအိဒံဒုက္ခသမုဒယအယံဒုက္ခသမုဒယတိစေတဝုဒ္ဓံသာနာတိဟောဒီလောဘဟာဒုက္ခဖြစ်ခြင်းရဲ့အကြောင်းတရားဖြစ်တယ်လို့ဘာလို့လဲသိရမယ်ဒီလိုမျိုးဆိုတာမဟုတ်လားဟုတ်ဒီချိန်ခေတ္တကိုကြောင့်ဒုက္ခတွေအများကြီးဖြစ်ရတယ်ဆိုတာဟုတ်ဒီနာရီထဲမှာဖြစ်ရတဲ့နဲ့ရှင်းလင်းပြီးတော့မတတ်တင်တာတွေအများကြီးရှိတယ်။ဥပမာပေးတဲ့တော့အတိများတဲ့ဝိသံဃာကျောင်းမကြီးရဲ့အကြောင်းပေဝိသံဃာကျောင်းမကြီးဟာခါရဝါမှာသူအလုံးမှချစ်ရနိုးရတယ်။လေမာရေးကြရှိလာတယ်သူရဲ့မြင်းမာတွေကမြင်းမာတွေတယောက်ကျိုးလေးဆုံးသွား။သူတို့ချစ်ရတဲ့လက်တွဲရတဲ့မြင်းမာတွေမို့လို့တို့တို့နေရာမှာထိရတယ်ကြည်ကွေးရတယ်တောတာကအကြောင်းမှကြီးဖြစ်တယ်မလို့ညည့်ရင်ကိုရွှေရွှေဆူနေအောင်သူငိုရတယ်တောတာပိဋိဝါဒုက္ခဒုမနတဆိုရင်ဒီတရားတွေကချစ်ချင်းမင်းနေလို့ရှိရင်ဟောတာကအရေးရာသူတို့စီကိုတောင်းပြည့်စက်နိုင်ပြီအဲ့ဒါနဲ့နေကင်းကြောင့်တော့ကြီးခေါင်းမှာလည်းပဲရှိရွှေဒါအိန္ဒိယရဲ့ဝန်နေတဲ့အချိန်မှာအဲ့မြတ်စွာဘုရားဒီကိုရောက်ပါတယ်။နောက်တော့မြတ်စွာဘုရားဘယ်လိုဖြစ်လာတာလို့ဝိဒါနာကိုမေးတယ်။
ပြီးတော့အကျိုးကြောင့်ရှောက်တာဒီလိုဒီကြောင့်ပဲဗျာအလုံးချိန်လိုက်ညီမလေးဆုံးမသွားဖြည့်မစင်အောင်ဖြည့်ရတယ်အဲ့လိုရှောက်တော့မျက်စောဗျာဒီသဘောတရားတွေဒီတိုင်းနေဟောဒီလောကကြီးမှာချစ်ခင်မှုချစ်စင်ရာတရားရှိတယ်ဆိုရင်ဒုက္ခနဲ့တရားရှိမှာပဲဒါမျက်စောတွေကစိတ်ရှိလက်ရှိကချစ်ခင်စရာနဲ့သက်စရာ90ရှိမယ်ဆိုရင်ဆင်းရဲဒုက္ခတွေကလည်း90လောက်ပဲရှိတယ်။ဒါတခုချင်းရှင်းသွားတာ။နောက်ဆုံးတရားတော်လို့ဆိုတော့ဧကံပိယံဧကံဒုက္ခအလောင်းထင်ရှားတဲ့ဒီစကားတွေ။ကံကြိုးလေးတွေကိုစိုးရဲနေအောင်မှတ်ထားနော်။ဧကံပိယံဧကံဒုက္ခဧကံပိယံချစ်ခြင်းတစ်ခုသည်ဧကံဒုက္ခဆင်းရဲတစ်ခုပဲ။ဒွေပိယံဒွေဒုက္ခချစ်ခြင်းနှစ်ခုဆိုရင်တော့ဆင်းရဲကလည်းတို့ခုပဲအချိုးရည်သွားနေတာအတကုတ်တဏ္ဍာမှာဆင်းရဲတွေဘလောက်များလဲဆိုတာကိုယ့်ရဲ့တန်ရောခြင်းနဲ့လုံးထွေးရစ်ပတ်ပြီးတော့ဘလောက်ချစ်ခင်မှုတည်တံ့မှုတွေရှိနေတယ်လဲဆိုတော့မှမို့တည်တယ်ဘဝချစ်ခင်တည်တံ့မှုမရှိဘူးဆိုရင်အဲ့ဒါကပတ်သက်ပြီးတော့ပုံမှန်ဘာပူရာရှိဟုတ်တယ်မလားပရိနိဗ္ဗာန်ချစ်ခင်ကြရတဲ့ပြည့်တက်စရာတွေဆိုတာကတော့ဒီကမှာလို့ပြင်လို့ပြထုတ်ရင်ပေါ်မှာအလွန်တရာမှများလာတယ်အဲ့ဒီများလာတဲ့ကိုတူရာဆုလိုက်မယ်ဆိုရင်တော့ပေါ်မှခြင်းမှရှိတယ်။တက်ရှိသက်မဲ့ဒီပေါ်မှာချစ်ခင်မြတ်လို့မှုနဲ့မိမိရဲ့ခန္ဓာကိုယ်ကြီးရဲ့ပေါ်မှာချစ်ခင်မြတ်လို့မှုနှစ်ပိုင်းရှိတယ်နော်။ပေါ်မှခြင်းမှရှိနေတဲ့တက်ရှိသက်မဲ့တရားလေးရဲ့ပေါ်မှာချစ်ခင်တာတော်ရှိလို့လားရှိတယ်။မိမိခန္ဓာကိုယ်ကြီးရဲ့ပေါ်မှာချစ်ခင်မြတ်လို့မှုလေးရှိနေတာကိုရှိလို့လားရှိတယ်။ချစ်ခင်မြတ်လို့မှုလေးလည်းကဘယ်အရာရဲ့ပေါ်မှာချစ်ခင်မြတ်လို့မှုလေးအကြီးကျယ်ဆုံးလဲလို့မေးရင်ဘုခန္ဓာကိုယ်ကြီးရဲ့ပုံမှာချစ်ခင်မြတ်လို့မှုဟာအကြီးဆုံးပဲအကြီးဆုံးဖြစ်သောသူချစ်ခင်တည်တံ့မှုသည်အချိန်မှာအကြီးဆုံးဖြစ်သောဆင်းရဲဒုက္ခကိုခံတည်မိပဲသဘောတရားကြီးကသူ့နှမ်းစင်တိုင်းတွားဓာတ်တဘာဝဆိုတာမင်းနဲ့နော်သူ့လို့သူ့လို့ရအောင်နော်ချစ်ခင်ကလည်းသူ့လို့သူ့လို့လေးနဲ့မလုပ်တော့သူကဖြစ်နေတဲ့တတ္တဝါနှိမ့်ရှင်းတာသူ့လို့ပဲသူ့တဘာဝတရားအမှန်တရားပြန်လာဝိတ္တကံကိုဧကံပိယံဧကံဒုက္ခအခြေတစ်ခုတည်းဆင်းရဲတစ်ခုပဲလို့အဲ့လိုအလုံးပြောင်းပြောင်းတဲ့တရားဒေသနာကိုဟောပြီးတော့ကုသံစကားကျိုးတာကုသံစကားကျိုးရခြင်းကအကြောင်းရှိတယ်။ရသော်ပြန်လာဝိတ္တကံကိုလောစင်းသားတဲ့အောင်တဲ့အခြေတစ်ခုမေးတာဘာကြောင့်သူဆင်းရဲနေရတယ်ဆိုတာကိုသူကိုယ်တိုင်အဖြေထုတ်နိုင်အောင်ကုသံမကျိုးခင်မှာမေးတာအာမေတေရှင်တော်ကတပါတဲ့။အဲ့ဒီမှာလေးကတော်တော်လိမ့်မာလား။တော်တော်လိမ့်မာတယ်။တော်တော်ချစ်စရာကောင်း။အဲ့လိုဆိုရင်အဲ့လိုချစ်စရာကောင်းတဲ့လိမ့်မာတဲ့နှစ်သက်ပေါ်ရရှိတဲ့ရင်းမာလေးတွေမျိုးတကယ်လို့များဟောဒီတာဝတိမျိုးမှာရှိတဲ့လူဦးရေအရေးအတွက်တဲ့အမိများရှားခဲ့တယ်ဆိုရင်မင်းယူမလားတဲ့။ဒါမေးတာ။အဲ့ရုပ်တရားဆိုတော့ဝိတာကကပါလို့ဆိုယူမယ်များလို့ပြောတာ။တာဝတိမျိုးမှာတော့ခဏကလေးရှိတယ်လို့ဆိုတာ။ကျူမဲလိုပြောတဲ့ခါကျတော့မျက်စောပြန်လာဘာမရှိဘူးဆိုတော့ပြစ်တာပါတဲ့ဒေတာဝတိမျိုးမှာတနေ့တနေ့ကိုလူပဏျောက်တည်တယ်အဲ့တော့ပြစ်တာကလည်းမျက်စောပြန်လာ10ယောက်လည်းတည်တယ်9ယောက်လည်းတည်တယ်အနည်းဆုံး5 6ယောက်လို့နေတိုင်းတည်နေတာပဲအဲ့လိုလည်းဖြေလိုက်ရောမျက်စောပြန်လာပြစ်တာကအဲ့လိုဆိုရင်သင်စဉ်းစားပါတက်မှာမျက်ရည်နဲ့မျက်ခွဲ့ပြည့်ရတဲ့နေ့လို့တနေ့မှာမရှိနိုင်တော့အဲ့လောက်ချစ်ခင်တရားတွေများနေမှာတော့ညာရင်များတော့ပြည့်စုံမှုကလည်းညာပါပဲလေအဲ့လိုပြောလိုက်မှမိသားစုမျက်စိတွေပြည့်လို့ဖြစ်သွားပြီးတော့ဒီလောက်ညာပြရတဲ့ချစ်ခင်နဲ့တက်ဆင်ရလို့ချင်းဘုရားပြေမှုမှာဘယ်လိုမရှိတော့ပါလို့အိမ်မှာရှောက်အဲ့ကောင်လည်းဆိုတော့ဆောသောကတရားတွေကိုအမင်းရှိပြီးတော့ကုဒန်းကျူးတာကုဒန်းကထာလေးနဲ့ပုတ်ကျူးတာအဲ့ဒီကုဒန်းကထာလေးကမှတ်သားစရာအကြောင်းဟောရေကြီးရှိသောကပရိဒီဝိတာဒုက္ခဝါလောကတမိမနေကရူပပိယံပရိစ္ဆာပါဝတိအေတိရေတံပိယံတေတနတိဥဝိရှင်လောကေဟောဒီလောကကြီးမှာအလုံးစုံသောဆင်းရဲဒုက္ခတွေဆိုတာရှိတယ်ရေကြီးရှိအလုံးစုံသောအနေကရူပတဘာမကများလာစွာသောလောကတမိဟောဒီလောကကြီးမှာတော့ဆိုရင်ညီတို့ဒီလိုပရိဒီဝိတ္တမိုးကြွေးခြင်းတို့ဒီလိုတော့
Đố khả xa sinh yên trên đố khả đi ra đô đi lần ạ. Đi tìm đóng dụng một đầu thuốc sinh yên đố khả đô đi. Bị hành chi chế của Phật xa trong tiêu kỳ rồi. Bảo vọng đi, chắc là nhà nào. Thật quý đáng bà đàn lý yên này đi về mà. Đóng dụng đó, xô yên mù đi, mù chuyên mù đi. Sinh yên đố khả đi là. Chỉ khiến hết tệ chế của trong tiêu kỳ rồi. Chắc là nhà nào. Đi tìm thuốc sinh yên đố khả đi ra đô đi. Bị hành chi chế của đi ra đi. Bảo tăng đi, mì chi vũ sử dụng sinh yên. Ít tiệt thu sinh ra đôi khi được điểm nào còn đi một chuyện này muốn đổ đấy. Ở trên chiến số là một chỉ số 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 cho về sinh ra đôi khi được số là một chuyện này. Chỉ khi sinh tố gặp đi để vì là đôi khi và đâu cần đi mình đi khai lúa. Bị em bị sinh ra ba còn đi để thì bị gì áp thân thì nào còn đi để thì thằng đó mang cả nhà đi. Lớn dùng đôi sinh ra đôi khi được là chỉ chiến của trong điều kiện chiến này. Chỉ chiến là một chỉ số số lớn dùng đôi sinh ra đôi khi được là chỉ chiến trong của. Mesti dulu kita dapat memahami hal ini. Kalau dia pada hari hari sana dia kan, dapat memahami itu kini wira atau kajita yang nanti ku hisi lagi. Dapat memahami atau kan wira yang pada nano yang nanti yang tak ku hisi lagi. Dapat memahami dalam mulu ini, jika asyik ku guru di ku hisi lagi, lagi kuli loga cuma ku hisi kezum tu ku gumnya, biar sih sih ini nanti mesti. Anjang nak buku yang tua lah. Lawa ni mah, terus tu kuku mah, terus si kentara, nanti kentara ni nol jana, masih ada. Tapi yang mulai ni kuku ni ya, tu kini wira toga, wira toga, so ini yang kami tu kini terus ni ada cendera mana, ni hari. Si cendera tu kaya wajah sudah, ni sudah dia, cendera orang tak dia ada tu. Si cendera si dia ni, jangan mungkin si dia ni. Yang nak sihnya jadi mana, suhi mungkin belum dia yang keluar, cuma ini. Apa? Tapi malu jauh atau kan suhi yang kini mu, wira jangan kiri dalam yang kini mu, pada yang lalu lalu tak ada solusi. Lagi kalau kita kata cuma kunci jazum tu kugumnya, biar si cewa nabi yang dah, tapi ujian kugumnya, jauh lewat. Toka kini belum ni lule. Sekian mah ini jekem biru nilai atau kahwidas yang pertanyaan. So yang bukian nilai. Sekian mah ini jekem nilai solusi. Lagi lupa jema kuhisi disebut kuhunya. Biar cici muna kira dah. Tapi ujian punya. Tadi udang tengali. Kahwidas kaya. Asyik dia buat jom juga. Dia jawab dia cuyen nama mereka. Kahwidas bang perawan. Mimi kena kuli mahu. Tapi jema dia dia buma. Cikai mulut dan mukanya nunggu cula, si leh itu kena. Dengan maruk ini adalah sihnya dokahu, cintanya yang umum. Taulah, aku kuku yang bingung cukup sihlah. Sihnya cintalah, sihnya cemula, sihnya no, sihnya cemu lupa cintang. Tapi ya, jangan dia aku kuku cula, wengi itu. Kalau lebih banyak ni cikai mulut, nampi dia malu. Ini cikai mulut itu, cuma leh doang, apa doang. Lucu saja malu sudah lalu. Tiada nale pilihan nama. Kau yang lucu atau naibu nenya bukan mudi biru. Tak jauh dia nenya ada pelan. Jauh dia nenya bukan mudi biru. Siapa tu kasih dia jauh dia nenya ada pelan mau. Kalau begini tu dia mah jika beliau yang apa tidak dan mengdewa dan negeri ini dan kini lah. Pilihan sahaja kalau dah sudah dia sudah dia sudah. Siapa dia itu cukup pada tenaga masih. Pilihan sahaja. เช่นเรื่องจำศีลการว่ามาแต่เชื่อเดียวเราเชื่อเรื่องที่จะตามไปเดียวส่งต่อเราสู่เราบุญวิญญาณเป็นเชื่อเดียวจะเอาไปเนี่ยจะมีอย่างไรอย่างไรเนี่ยส่งเดียวดีแล้วล่ะตัวอย่างเราไปเชื่อเดียวจีบเดียวเนี่ยส่งเดียวมาอยู่จีบุตรอะไรเดียวสิ่งเดียวเราเราพบความมั่นใจอย่างมีอย่างไรอย่างไรเราไปพูดให้ทัน เจ้าเด็กก็จะเรียนสอบยาตัวกลุ่มนั้นจะทำเนี่ยตั้งแต่เมื่อวันที่เราลงบ่ที่เราตัวเล็กช่วยเจ้าสอบเองตัวใหญ่ตัวอีกตัวนั้นเลยเชื่อเลยตัวเจ้าที่ส่งตัวเล็กอันนี้ตัวอีกตัวนั้นเลยตัวอันนั้นเดียวมาสู้อีกกูลองมุ่งเชื่อเลยเจ้าผู้ชายชาวบ้านเรียนสอบยาเราปมมาไหมแต่ละเรื่องที่เดียร์ที่ชิดเดียร์ที่ได้ไหมชิคกี้พายเดียร์เดียร์รู้มุ่งเชื่อเนาะเชื่อทุกข์ยาวเลยไม่ใช่หรอกถ้าทุ่งจะไม่รู้เจ้าเลยกัน เอริบันเนี่ยสอบยาสวัสดิ์ของเมืองจีนปียาสาธิกาโตกาปรีเดวาโจคาโดมนาตูปายาตาปียาปามุติ
ဒီရဏဝပင်စရုံးနေတယ်နော်ဒုက္ခပိဒေဝဒုက္ခဒုမနတဥပယနာတဆိုရင်ဒီတရားစုံ၅မျိုးဒီချစ်ချင်းတဲ့အကြောင်းရှိတယ်ချစ်ချင်းတဲ့အစရှိတယ်အဲ့လိုပြောတဲ့အခါကျတော့အဲ့ဒီတရားကလက်စွာဘုရားကိုမာရှောက်တဲ့ခြင်းပဲလက်စွာဘုရားလေးချစ်ချင်းကြောင့်ဆိုးရရဒုက္ခရောက်ရဆိုတာမဖြစ်နိုင်ဘူးတဲ့တကယ်ဆိုလို့ရှိရင်ချစ်ချင်းကြောင့်ตายဖို့ကြည်လွမှုချမ်းသာမှုနာနေဖြစ်ရမှာပါလက်မခံနိုင်ဘူးနော်မြတ်စွာဘုရားရှိတယ်မြတ်စွာဘုရားရှိမောက်တယ်အတ္တိတရားကိုကြားနေတာသူကလည်းလက်တွေ့ရင်ဖြစ်နေတာအဲ့ဒါဝတ်သူလက်မခံနိုင်သူဘယ်လိုစဉ်းစားလဲခုဖြစ်တဲ့ဒုက္ခကချစ်ချင်းကြောင့်ဖြစ်တာမဟုတ်ပျက်စီးသွားလို့ဖြစ်တာလို့သူကအဲ့လိုစဉ်းစားလားအလွန်ပိန်းတဲ့အမြင်ပေါ့ပစ္စည်းလို့ဒါလည်းသူစင်းရတယ်ကဲလို့မပစ္စည်းရင်စင်းရမှာမဟုတ်ဘူးလို့သူကမြင်တာပစ္စည်းကိုဆိုတာသူဘယ်လောက်ကြာအောင်မပစ္စည်းအောင်ထိနိုင်ပါလဲမထိနိုင်ပါဘူးတချင်းကျတော့ပစ္စည်းမှာဟုတ်တယ်မဟုတ်လားတော့သူကအဲ့ဒီအမြင်မှာမရတဲ့ခါကျတော့မြတ်စွာဘုရားရှင်ကတော့သူလက်မခံနိုင်လက်မခံတော့အဲ့လိုပဲရှောက်ပြီးတော့အဲ့မြတ်စွာဘုရားကထားသွားတာတော့လည်းလက်မကမ်းမှာမရှိလေဆိုတော့ကျွေးအံကစားနေတယ်ကစားသမားတွေရှိတယ်အဲ့ဒီနောက်ရောက်သွားပြီသူပြောတော့ဆိုတော့ဟောရဟန်းဘုရားနဲ့သူနဲ့ဒီလိုလေးကြောင့်ကြိုးရရလို့ဆိုသူပြောတယ်ချစ်ချင်းကြောင့်ဆင်းရတယ်ချစ်ချင်းကြောင့်ဒုက္ခရောက်ရတယ်ကွာအဲ့ဒါကမှလည်းမခံဘူးတကယ်ဆိုရင်လောကကြီးမှာချစ်ချင်းကြောင့်ตายရမှုကြီးနှုန်းကိုသာဖြစ်ရမှာအဲ့လိုပြောတဲ့ခါကျတော့ကစားသမားတွေကလည်းသူစကားကိုပဲထောက်ခံနေကြသိလားဟုတ်တယ်ဗောအချစ်ခင်နဲ့တက်စရာလေးတွေရှိလို့ချစ်ခင်နဲ့တက်စရာလေးတွေကိုပဲချစ်ခင်နဲ့တက်နေရလို့လောကကြီးမှာနေချင်းစရာဖြစ်နေတာ။အဲချစ်ခင်မှုကြောင့်ဒုက္ခရောက်ရတယ်ဆိုတာအော်လက်မခံဘူး။အဲ့လိုပြောတဲ့အခါကျတော့အဲ့ဒီတရားကအားရှိသွားတယ်ဟော။တို့အယူဆနဲ့အယူဆနဲ့တူရော။အဲ့ဒါနဲ့နောက်တော့အဲ့ဒီစကားတွေကတဖြည်းဖြည်းနဲ့တယောက်စကားတယောက်လားပြန်ကား။ရဟန်းဘုရားကပြောတယ်ကျေစွာဘေးအယူဆမှာတဝင်ယုံကြည်မှုမရှိတဲ့ပုဂ္ဂိုလ်တွေကအတိုင်းရင်းဒီဒီပြောရမှာ။ချစ်ခင်နဲ့တဲ့မှုကြောင့်စွရင်ကိုငိုကြွေးဖို့ဆင်းရဲမှုတွေဖြစ်ရတာလေမဖြစ်နိုင်တာ။အဲ့ဒီတရားကဗတိရောက်သွားလို့ဆိုတော့ဦးဇင်းတို့ကောသလမင်းကြီးရဲ့နန်းတို့ထိရောက်တယ်။ရောက်တဲ့အခါကျတော့ပြည်သူတို့သိတယ်ဆိုတော့ကောသလမင်းကြီးဆိုတာလည်းပဲဉာဏ်ကခတ်တိုင်းတယ်။သူကလည်းအဲ့လားလည်းမခံ။နောက်ခံတဲ့အခါကျတော့ကျောင်းရံလူရောက်လာလို့ယူလဲဆိုတော့တွေ့ရမိဗျာမာလိကရောက်လာ။ရောက်လာတဲ့အခါကျတော့သူကကြောက်ကြောက်လာ။မာလိကမင်းတို့ရဲ့ယဟန်ဘုရမကသူအဲ့ဒီအတုံးလုံးလေးပါလဲနော်။အစီအစဉ်မှာသိပြီးတော့ကြည်ဟန်မတူ။နောက်တော့ခေါသလမင်းရဲ့မျက်စုံကြောင့်အလုံးကြီးမျိုးပါနဲ့။နောက်တပါးစီတီရတုတ်တန်ထဲမှာကြည့်လို့ရှိရင်သူကမျက်စုံဘုရားကိုအလုံးကူကြည်မျိုးလို့မျက်စုံဘုရားရှိတော့ကိုပါးစပ်နဲ့တောင်မုံနဲ့အဆင့်ထိသူကြည်မျိုးနဲ့မျက်စုံဘုရားဒါလည်းအဲ့ဒီမှာတော့သူအဲ့လိုလေးပြောတာအင်းတို့ရဲ့ယဟန်ဘုရမကချစ်ခင်နဲ့တက်မှုကြောင့်ဆိုရင်ငင်ကိုကြွေးခြင်းကိုဆင်းရဲခြင်းစိတ်ဆင်းရဲခြင်းပြစ်စွာပြန်မှန်းခြင်းတွေဖြစ်ရတယ်လို့ပြောတယ်အဲ့ဒါကိုဝိသဝမလိကသဘောမတူဘူးဆိုတာမျိုးရခြင်းလို့သူကပြောလိုက်တယ်အဲ့လိုပြောလိုက်တဲ့အခါကျတော့မှန်ချက်နဲ့ငန်တော့ကမကမလိကဘာပြန်ပြောလို့ဆိုတော့မင်းကြီးတဲ့အဲ့ဒီစကားမှာမြတ်စွာဘုရားမိတ်တော်ကိုယုံမှန်ရင်အဲ့ဒီစကားမှာဒီတိုင်းပဲမှန်နေတယ်တဲ့။ဒါလည်းပြောတာ။အဲ့လိုလည်းပြောလိုက်ရင်သူစိတ်ကိုမထိန်နိုင်။မလိကမင်းဟာတဲ့။ဆရာပြောလိုက်မှန်တယ်မှန်တယ်လို့အမြင်ထောက်ခံတယ်တပည့်လိုပဲတဲ့။ရဟန်းဘုရားမပြောလိုက်မြင်ရင်မှန်တယ်မှန်တယ်ပြောတယ်ဘာမှစဉ်းစားသိနေမှုရှိဘူး။ပြက်လေတော့မလိကမင်းဒီဒီနာနဲ့မထွက်သွားမှန်တယ်မောက်ထုတ်တယ်။ဒါမလိကမျက်နှာမကြောက်ထွက်သွားတာ။ဒါပေမဲ့သူကလည်းမကြည်နာဘူး။မြတ်စွာဘုရားဒီစကားကိုတကယ်ပြောလားမပြောဘူးလားဆိုသိရအောင်ပြောတယ်ဆိုရင်တော့ဒါကသူကအမှန်နဲ့မှတ်မှာပဲ။မြတ်စွာဘုရားကမှသူကအဲ့တော့ယုံကြည်မှုရှိတယ်။အဲ့ဒါလည်းသူ့ရဲ့လက်ဆွဲတပည့်လို့ဆိုကြမှာဆိုနာဂိရှင်ကပုံနာဆိုတာရှိတယ်။အဲ့ဒီပုံနာကိုခေါ်ပြီးမြတ်စွာဘုရားရှင်ကိုဆွတ်တယ်။ချစ်ချင်းကြောင့်ဆင်းရဲဒုက္ခတွေအမျိုးစုံဖြစ်ရတယ်ဆိုတဲ့စကားမြတ်စွာဘုရားဟောတယ်လားဟောပါတယ်လားအဲ့ဒါကိုတိအောင်သွားပြီးတော့စုံလန်းခြင်းမြတ်စွာဘုရားအမေကြီးလို့ခန့်တယ်။အဲ့တော့အဲ့ဒီကုနာအဲ့မြတ်စွာဘုရားကြီးသွားရောက်တဲ့အခါကျတော့မြတ်စွာဘုရားကိုရှောက်တော့အဲ့ဒီစကားတော့မြတ်စွာဘုရားအင်းရှိပါသလားခင်ဗျာ။ပြန်မြတ်စွာဘုရားကဟုတ်တယ်ငါပြောလိုက်တယ်။ဟောဒီလောကကြီးမှာဖြစ်နေတဲ့မြတ်ဆင်းရဲဒုက္ခတွေပေါင်းတဲ့ပြားချစ်ချင်းကြောင့်ဖြစ်တာလောဘကြောင့်ဖြစ်တာ
ấy lúc vô giờ nhớ soạn ra là mà ta ấy ở sài gòn tất tỉ nhà đi thuộc nhà cô nã để mà vô nhà mình chỉ khi đi tìm nhà nó mua nhà đúc khai vào để sài gòn đó là gì mà tính nó mất tiền xài để họ đi đúc nhà tao đi vô đây mà nó chơi nó mà mà yên đi luôn tôi biết đi mà vẫn đúc mà chi xe nhà nhà bên này chú toàn là xe ấy là chỉ chơi nhà đúc khai vào làm hồ đồ ba trăm đúc khai vào để lục cho mình đấy để phải yên đi luôn đúc khai vào toàn là tari tilo, miri tilo, dua yang dua yang lima hari jam. Mianin mian sahaja, tadi tanya kerja. Tadi mian itu tadi dia mana khusus yang siapa nanya kan? Abi di Jordan, Jordan tu miri dia, Jordan tu dia ni, no, lagi dia sebanyak macam. Tapi lima hari kan, bom tu. Tu di ni jam jam dia ni berada di mana? Kalau nak cuci tapi nak terus miru jam kau. Ini awak dah kerja tu yang ni jam jam ni tu pun miru. Abi mana tu bela jenah jangan bela bu, ni arwah si mana? Ada ini juga ni lah, tu ye, ini dah dah jangan jangan, nak jangan. Aku ni ni kau buat jenah jadi, aku ni ini juga mana tahu, jenah kau kau bela, aku ni ni muda jam, aku lah kau lewa. Kau jangan ada ni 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 macam lah, lah nak kerja tu, si ni jangan jangan yang si lagi kerja tu, belum ada tu, sepi tu, kau ni ni jangan buat macam ni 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 tau. Ada ni jangan malu macam tu. Bên em anh em nóng quá cho mà có nhà người con sử dụng lắm. Bên mà một tháng em nó bay bay được tự nhiên trên bác bụi này. Tháng em không phải bay thế. Thế là ông nhà sống hẹp cho nhà. Đi tao với chị nhiều mà thì kèm chiếc đẹp khen đẹp chiếc đẹp được khu. Thế là ông chị về rồi xin chiếc khen hết gần vui dòng đã đổ đi. Thế nhiên đúng phải giáo nhà thì sẽ là trên xa đấy. Thì rồi đúng phải đẹp chiếc đẹp sẽ là chiếc khen hết gần vui dòng mà hồi nhìn quan trọng chiếc đẹp được cho mình đấy. Lalu dia mesti dia kalau dia beri nadi sana puna, yang mau jah, dia kena mana? Kalau dia jah sebab dia mesti dia sebab dia terlalu jah, aku malah ambil tu ye, sini kena malikan dia tu yang lain, jauh lagi yang malikan terlalu jah tu yang dia terlalu udin. Ada malikan yang nahl itu, tapi dah ada ni, jah sebab dia macam dia mungkin sini jah lagi sebab tu dia boleh dong jah lagi. Kalau dia kau dalam ini dia kata orang dia menyu, menyia. ว่าไม่รู้จักไม่ยี่เดียไม่ยี่เดียตัวมีดอะไรเนี่ยวัชิระตัวมีดอะไรชื่อไอ้ตัวมีดอะไรมันไม่ยี่เชื่อนะเชื่อได้ไหมถ้าตัวมีดอะไรมาแต่ยังไม่เชื่อเดี๋ยวเราไอ้ตัวมีดอะไรจะจงเรียนเชื่อตอนนี้ทุกคนจงเรียนยาวไปช่วยไม่ยี่บุรุษนี่มาเลยมาเลยชี้เจ็บตัวเขาชาวชาลีมีเด็กของมองเลยเนี่ยชี้เจ็บเชื่อไหมอ๋อมันจะรู้ไหมฮะ อาตมีตรงนี้ผู้เชี่ยวชาญเราเนาะมาชี้เจตุขายมาเราตีชาเลยแล้วเรื่องเดียวอะไรเราวิปลาสิกาเป็นยี่เนี่ยที่จะมีอะไรก็ที่เราเรียนเราบุรุษยศวาเป็นอะไรส่วนยังมุ่งมุ่งยืนผู้เชี่ยวผู้ศิษย์ยังมุ่งยศวาเป็นมาผู้เสด็จสิ่งยังดูขายอ่ะชิคเก็ตเต็มยังดูยังชิดตาสุดเลยตีชาเลยพอเราบุรุษอะไรแล้วถ้าจะไปตรงนี้เนี่ยเป็นยี่เดียวเป็นยี่เดียวดีเดียววัตถุวัคคีอย่างเป็นยี่เชี่ยวชาญเลย ตากิมีเมนมีวัตถุวัคคีอย่างสุดาชีเลยก็ตระหนี่มีปีเดียร์อะไรก็ยังเต็มอ่ะวัตถุวัคคีอย่างมาชีเลยจะสอบเรียนเนี่ยมีอยู่ตัวเจ้าหนุ่มตากิมีเมนมีอยู่ตัวยาดยาดเรียนเนี่ยแล้วมีดอกก้อนหนาแล้ววัตถุวิมีนาฬิกาเนี่ยตัวยันตายมีเนี่ยเราจิ้มมาอย่างตัวมีเลยทำไมมาทำมีเนี่ยยามเปลี่ยนปุ๋ยหนาดบายหมดเลยจิ้มมาดบายเมนปุ๋ยดบาย เอ้าเราตั้งมีเมนมีชุดเลยนะพี่เราพี่เราไม่ยอมตีว่าเราจะเล่นอะไรอารมณ์ชุดเลยพี่เราอารมณ์ชุดคุยพี่เราอารมณ์ลงตีจ้าจีจ้าอันนี้วัดวัคคีย์อ่ะอันนี้วัดวัคคีย์อ่ะเนี่ยมวยทาร์วิรุบาสิตุจีชุดอะไรชีเนี่ยอากุยเนี่ยยุคเดิมเนี่ยอันนี้วิรุบาวัวมินิเชล่าชีเนี่ยวิรุบาจะจงเดียมชีเบสเวนมินิบุรุเนี่ยเราอารมณ์ชีมาไม่ได้จงเดียอารมณ์เราตุยโยตานาพิโอชา เอ็งอะไรจะเสียบีจะเสียบีนะมินิจะเราไม่มาวัวเชล่าไม่ว่าอะไรมาเชล่าไปจะเราไม่มาจะจงเรียนเชื่อตัวไหนส่วนมินิบุรุษนี่ไม่รู้เอ็งรู้สิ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 ไม่รู้น่าเลยอย่างเสียบีเอ็งเดี๋ยวมาบินีอ่ะตัวป้าบินวิ่งตามเขาเด็ดเด็ดที่จะทำแม่ขันช่วยแกอะไรบุญเชื่อไปเราช่วยแกแล้วก็รู้ดีว่าเรื่องเชื่อไปเราแล้วเอาเชื่อไปเราน้ำมันจะทำเพราะว่าเราทำมาทำบุญทำทานส่วน Ya syukur, tahu ni juga belum, ya suami aku, syukur, kau kena minyak.
လပိယဓာတိကတုတ်တယ်အနိစ္စုံကအဲ့ဒါပဲလောကကြီးမှာဆင်းရဲဒုက္ခမှန်သမျှသည်ချစ်ချင်းလျင်အကြောင်းတရားရှိတယ်ချစ်ချင်းလျင်အစရှိတယ်ချစ်ချင်းကလည်းစလိုက်ကြတယ်ပြီးရင်ဆိုတော့အစဆိုတဲ့အတိုင်းသူကစရင်စလိုက်ဟုတ်လားပြီးရင်အများကြီးကျေပြန့်တာဒုက္ခတွေကအဆုံးတော့ဒီနေရာမှာဦးဇင်းတို့မြတ်စွာဘုရားကိုဘတ္တကဆိုရင်ဇာတိကြီးကမေးလို့မြတ်စွာဘုရားရှင်းပြတယ်အကြောင်းအရာလေးကအလွန်တရာမှလက်တွေ့လည်းကြတယ်။တခြားဧတလူသူများကိုပြောရင်လည်းရှင်လည်းပြောကြတာအလွန်ကောင်းတယ်။အဲ့ဒီဇာတိကြီးကမြတ်စွာဘုရားကိုရောက်လာပြီးတော့မြတ်စွာဘုရားကိုမေးလို့ဆိုတော့မေးဖို့မှတော့အလွန်ကောင်းပါတယ်။မြတ်စွာဘုရားကဒုက္ခတွေဘာကြောင့်ရှိရလဲဒုက္ခတွေဘာကြောင့်ချုပ်ရလဲဒုက္ခဖြစ်ခြင်းဒုက္ခချုပ်ခြင်းရဲ့အကြောင်းတရားကိုဟောပါတယ်အဲ့အနှောင်းအယေးပါတဲ့မိန်းကောင်းလို့ဆိုရင်နော်ဒုက္ခဘာကြောင့်ဖြစ်ရလဲဒုက္ခဘာကြောင့်ချုပ်ရလဲအဲ့တော့မြတ်စွာဘုရားကဖြေတဲ့နေရာမှာလောက်ကျွင်းကျင်နေမှာလဲဆိုတော့ဘာကြောင့်ဒုက္ခဖြစ်ရလဲဘာကြောင့်ဒုက္ခချုပ်ရလဲလို့တမ်းမပြောဘူးသိလားအဲ့ဒီဘန္နကကိုမြတ်စွာဘုရားဒါကဒီတဲ့တဲ့ကိုတဲ့ငါအတိတ်ကအကြောင်းအရာတွေကိုဖော်ပြပြီးတော့ဘာကြောင့်ဒုက္ခဖြစ်ရလဲဘာကြောင့်ဒုက္ခချုပ်ရလဲလို့ပြောမယ်ဆိုရင်အဲ့ဒါငါတို့ကဖြစ်ခဲ့တဲ့ကိစ္စတွေပါလို့တခါကြီးယုံရင်မှယုံနေတယ်။ဒါကြောင့်အတိတ်တုန်းကအကြောင်းအရာတွေကိုငါတက်တည်နေနဲ့ပြပြီးတော့တဲ့ကိုဒုက္ခဖြစ်ခြင်းဒုက္ခချုပ်ခြင်းကိုငါမဟောဘူးတဲ့။အနာဘက်မှာဘလို့ဖြစ်နေလဲဆိုတော့မဖြစ်သေးတာတွေကိုမှတ်စပြီးတော့လည်းဒုက္ခဖြစ်ခြင်းဒုက္ခချုပ်ခြင်းအကြောင်းတရားကိုတင့်ဝင်မှာမဟုတ်ဘူး။အဲ့ဒါနောက်မှဖြစ်လာမှာပေးကြနေမှာပေးကြမှာလို့တင့်မှာယုံမှတန်နေရဖြစ်နိုင်နေတယ်။အဲ့ဒီတော့ဒုက္ခဖြစ်ခြင်းဒုက္ခချုပ်ခြင်းကိုအခုဒီနားမှာထိုင်နေတဲ့တင့်ကိုအခုဒီနားမှာထိုင်နေတဲ့ငါကထိုင်ရမထတင်နာလေအောင်လောလောဆယ်ဆယ်ငါပြောနိုင်ပြီလို့ဟောတာအင်းဆောဖရာအတိတ်အကြောင်းအရာတွေကိုပြပြလို့လေဟောနောက်နာကမှာဖြစ်လာမှလေးကိုအကြောင်းပြပြလို့လေဟောနောက်ဒီနားမှာထိုင်နေတဲ့တင့်ကိုဒီနားမှာထိုင်နေတဲ့ငါကအခုထိုင်ရမထဒုက္ခဖြစ်ခြင်းရဲ့အကြောင်းဒုက္ခချုပ်ခြင်းရဲ့အကြောင်းကိုဟောမင်းလေအဲ့လောက်ရေးရေးဝုန်းဝုန်းဘလောက်တည်ကြလဲဆိုတာပေါ်လို့ရှိလားရှိတယ်အဲ့ဒီမှာလည်းဆိုတော့ဗျာမပေးလို့ရှိတယ်ဒါကကြီးတယ်တော့ဒီဥဒ္ဓဝိလကပ္ပဏီကုန်းရောဒီကအဲ့ဒီလုံးကနေတာတစုံတယောက်ဒုက္ခရောက်လို့သင်ဒုက္ခရောက်သွားတယ်အဲ့ဒီလိုတစုံတယောက်ပုဂ္ဂိုလ်ရှိသလားနေအဲ့ဒီလိုတယောက်ဉာဏ်ဉာဏ်ခံရလို့သမုဒ္ဒအတ္တခံရလို့ယောဂဝိနာဖြစ်လို့တစုံတယောက်ဒုက္ခရောက်သွားလို့တဲ့မှာဒုက္ခရောက်သွားစေရင်အဲ့ဒါလိုတစုံတယောက်ပုဂ္ဂိုလ်ရှိသလားရှိပါဗျာသူလည်းရင်းနေတဲ့လူရှိတာပေါ့သူတို့ဒုက္ခရောက်ရင်ငါဒုက္ခရောက်မယ်ဆိုတဲ့လူတွေရှိတာပေါ့ရှိပါတယ်ဗျာဆိုရင်လည်းဆိုတော့ဒါဆက်မေးတယ်ဟောဒီဥဒ္ဓဝိလကပ္ပမှာပဲတစုံတရာဒုက္ခရောက်လို့တဲ့မှာဒုက္ခမရောက်ရဘူးဆိုတဲ့လူတွေကရှိလာတယ်ယောဂဗျာတွေဖြစ်လို့သိချက်လို့တစုံတရာဒုက္ခရောက်တယ်ဒါပေမဲ့အဲ့ဒီတစုံတရာဒုက္ခရောက်လို့တဲ့မှာဒုက္ခမရောက်အောင်ဆိုတဲ့လူကရှိလာဆိုရှိတယ်ဗျာတဲ့သူများဒုက္ခရောက်တယ်ပဲဒီပြည်သူတွေဒုက္ခရောက်တယ်ပဲတော့ကိုယ်မှာဒုက္ခမရောက်နိုင်တဲ့အဲ့ဒီလိုလူမျိုးတွေရှိတာပဲလေမျိုးတွေမှာမရှိဘူးလားကိုယ်ဒုက္ခရောက်တယ်ဘောသူများဒုက္ခရောက်လို့ကိုယ်ဒုက္ခမရောက်ရတဲ့လူတွေအများကြီးရှိတယ်လေကိုယ်စီရင်ပေါ်မှာအများကြီးဒုက္ခရောက်နေတာတွေရှိဘူးလားရှိတယ်ဒါမှမဟုတ်ဒုက္ခရောက်တာရောက်မှာဘောသူကိုယ်ထဲမှာမဆိုင်ဘူးဟုတ်တယ်မဟုတ်လားဒါပေမဲ့တစုံတရာဒုက္ခရောက်ရင်ကိုယ်ဒုက္ခရောက်မယ်အဲ့လိုတစုံတရာဘောမရှိဘူးလားရှိတာဘောညာမှာပြမှာအများကြီးရှိမှာဟုတ်တယ်မဟုတ်လားအဲ့တော့မေးတာမြတ်စွာဘုရားအဲ့တော့မြတ်စွာဘုရားကသူ့အဖြေကိုပဲအခြေခံပြီးတော့ထပ်မေးတာအဲ့လိုဆိုရင်တစုံတရာဒုက္ခရောက်ရင်တော့တင့်မှာဒုက္ခရောက်ရတယ်ကျန်တဲ့တစုံတရာဒုက္ခရောက်တော့တင့်မှာဒုက္ခမရောက်ဘူးအဲ့ဒီအကြောင်းတရားကဘာလဲဘုလူဒုက္ခရောက်တော့တင့်ဒုက္ခရောက်ရတယ်ဘုလူဒုက္ခရောက်တော့တင့်ဒုက္ခမရောက်ဘူးအဲ့လိုကိုပြာချမ်းသာသွားတာအကြောင်းတရားကဘာလဲတဲ့မြတ်စွာဘုရားတဲ့ဒီလိုပုဂ္ဂိုလ်တွေရဲ့ပုံမှာတပည့်တော်ရဲ့ချစ်ခင်မှုနှစ်သက်မှုမျက်နှာမှုဆွေးနွေးမှုတွေရှိတယ်တဲ့။တရားရှင်ကတော့ဖွဲ့ပြီးတော့ယဉ်ယဉ်လေးလေးဆက်ဆံထားတဲ့လူတွေရှိတယ်တဲ့။အဲဒီလူတွေအပေါ်မှာတော့ဒီလိုဒုက္ခရောက်နေတယ်။အဲဒါတပည့်တော်ဒုက္ခရောက်နေတယ်။တချို့လူတွေအပေါ်မှာတော့ဒီလိုချစ်ခင်မှုနှစ်သက်မှုမျက်နှာမှုဆွေးနွေးတာမှုဘာမှမရှိဘူး။အဲလိုလူတွေဒုက္ခရောက်နေတယ်တပည့်တော်ဒုက္ခရောက်နေတဲ့အကြောင်းမရှိပါဘူးတဲ့။အဲလိုဆိုရင်ဒုက္ခဖြစ်ခြင်းရဲ့အကြောင်းတရားဒုက္ခချုပ်ခြင်းရဲ့အကြောင်းတရားကိုသင်ကိုယ်တိုင်ပဲဖြေလိုက်ရရောက်ပြီတဲ့သူကိုယ်တိုင်လည်းဖြေလိုက်ရမရောက်ဘူးလားအကြောင်းဒုက္ခရောက်ရတာနဲ့
ชิคเกมุนเดนมุนยันโดกุปัตตันบุรีชินีเนี่ยดูขายมาพูดจังหวะอันนี้มันจะสอบยาลูกจังบุชีเลยแล้วเดี๋ยวจะนำภาษาจีนไปสอนเด็กนี่เลยคุณรู้รู้สิดูข้าพเจ้าชี้อะไรดูข้าพเจ้าชี้อะไรสอนเต็งคนไหนน่าเลยตัวไอ้เด็กเก่าเราดูมาดูข้าพี่อะไรเนี่ยจังเดียดูข้าชี้อะไรเนี่ยจังเดียอะไรท้าวีเลยที่ดูมาดูข้าพี่เดียอะไรดูดิไอ้นี่ชิคเกมุนเดนกุโลบาเจ้าดูข้าพี่เจ้าอันนี้ดูมาดูข้าชั่วเดือดเลยเว้ยอันนี้ชิคเกมุนเดนกุยันกุโลบาไม่ชี้ดูดูข้าชั่วเจ้าคุณรู้รู้สิอันนี้ท้าวที่ปีเราอันนี้ดูมาอันนี้ท้าวเลยเว้ยที่ไหนมีชีวะชีวะน้าวน้าวมาเลยเว้ยดูข้าพี่เจ้าไม่ดูดิฮะอันนี้โลบาเจ้าดูข้าพี่เจ้ามาเลยเอาละดูข้าชั่วเจ้าเลยกูบุรีฮะเลยอันนี้โลบาหูชั่วอ่อนลุ่มแน่เนี่ยดูดิดูข้าชั่วเจ้ามาเลยအတိအနာတော့ဘုရားဆုံးပါမှာဖြစ်နေတဲ့နေသားကိုကြည့်ပြီးတော့ညဆောင်ပြန်လာကြည်ကြည်ပြန်ပြန်နားနေခိုင်းတော့ဟုတ်လားတခြားပြည့်တဲ့ဘောင်းတို့ကတို့ဒီနားမှာထိုင်နေတဲ့တဲ့ကိုဒီနားမှာထိုင်နေတဲ့မှာထိုင်ရမထဒုက္ခဘာကြောင့်ဖြစ်တယ်ဒုက္ခဘာကြောင့်ချုပ်တယ်ဆိုတဲ့အဖြစ်ကိုသိအောင်ပြောပြန်ဆိုသူရဲ့တုတ်ကိုထွက်စီပြီးတော့ပြောတာဘလို့ညဆောင်ပြန်ရဒေသနာညာမှာကျွမ်းကျင်တော်မူတဲ့ဆိုအလွန်ထင်ရှားတော့နော်အဲ့တော့ဒီလိုပြည့်တဲ့ဘောင်းတို့ကတို့ရှိခင်မှုတည်တဲ့မှုဉာဏ်လုံးကိုကြောင့်ဒုက္ခဖြစ်ကြရတယ်ဆိုတော့ဘယ်လိုထင်ရှားလဲရှိခင်မှုတည်တဲ့မှုဉာဏ်လုံးကိုကြီးနေတဲ့ဒုက္ခကြီးရတယ်ဆိုတာလည်းထင်ရှားတယ်အဲ့တော့ဒါကမှလို့ဘုရင်တို့မှာရှိခင်မှုတည်တဲ့မှုဉာဏ်လုံးကိုအကြီးဆုံးအရာဘာလဲဆိုတော့ပြောရတယ်ဒီမိခန္ဓာကိုယ်ကြီးရဲ့အပေါ်မှာဒီချက်နဲ့ပတ်သက်ပြီးတော့လည်းဘုဒ္ဓလာမင်းကြီးကမဏိကာကိုမေးထားတဲ့အကြောင်းအရာလေးတစ်ခုကိုခြေခံပြီးတော့မြတ်စွာဘုရားဒေသနာတွေကိုဟောတာလည်းရှိတယ်မလိကာမိဗျာဆိုတာကတစ်ချိန်လုံးကအလွန်ဆင်းရဲတဲ့ပန်းရောင်စားရတဲ့ဆင်းရဲသမားလေးတင်အောင်ပဲ။ယေရှုဘုရားကိုမယုံမုတ်လူတန်းပြီးတော့အဲ့ဒီစေတနာကဒီဘဝနဲ့ကြိုးပင်းလာ။အဲ့ဒါဘုရားမင်းကြီးကချိန်ကျတဲ့ညံ့လို့လို့ပြေးပြန်ပြောင်းတယ်။အဲ့လိုကြီးကြီးလူရှင်ဟာဘုရားမင်းကြီးပဲ။လုံးဝပြောင်းလဲသွားအောင်လုပ်ပေးတာဘုရားမင်းကြီးပဲ။ဘုရားမင်းကြီးရဲ့သူ့ကိုလုံးညံ့လို့ရတယ်။နော်။အဲ့တော့ဒီလိုဘုရားမင်းကြီးကမလိကာကိုပါပေးတယ်ဆိုတော့မလိကာတဲ့ဟောဒီလောကကြီးမှာတင့်ချက်ရှိရတဲ့လူရှိလားမေးတင့်ကိုတင့်ချက်တာလေဒီပြင်လူပေါ်မှာရှိနေတာရှိလားလို့မေးတယ်။ဒါမလိကာကဉာဏ်ရှိတဲ့လူဆိုတော့မရှိပါဘူးလို့ဖြစ်လုံးဝမကြံဘောလာမေး။သူရကျင်တဲ့အဖြစ်မဟုတ်ဘူး။သူရတဲ့အနာကမင်းကြီးကိုကိုချင်ပါလေဆိုတော့သူရကျင်တာ။ဟုတ်လား။တင့်ကိုတင့်ချက်ကိုချင်ရမယ်လို့လောကမှာရှိတာဆိုတော့မရှိဘူး။မင်းကြီးလောကကြီးမှာကျွန်တော်မျိုးမအတွက်ချစ်စရာကောင်းတယ်မှာကျွန်တော်မျိုးမအမေလို့ကြည်တာအဲ့တော့မဏိကာပြန်မေးတယ်မင်းကြီးဘောတဲ့မင်းကြီးကိုထက်ပူပြီးတော့ချစ်ရမယ်လို့ရှိလားဆိုတော့သူလည်းအချက်ကြီးငါလည်းမရှိပါဘူးလို့ပဲဖြေတာဟုတ်လားမရှိပါဘူးလို့ပဲဖြေတာအဲ့ဒါနဲ့ကောသမင်းကြီးကအဲ့ဒါမြတ်စွာဘုရားကြီးရောက်တော့သူနဲ့မဏိကာနဲ့အဲ့လိုပြောတဲ့အချိန်မှာမြတ်စွာဘုရားကိုရှောက်တယ်ရှောက်တော့မြတ်စွာဘုရားဟုတ်တယ်တဲ့မင်းကြီးလောကကြီးမှာကုတ္တချစ်ရမယ်လို့ဘယ်နေရာကိုမှရှာလို့မတွေ့နိုင်ဘူးတဲ့။တတဝါနေရာကိုပုဂ္ဂိုလ်ချစ်ဆုံးတယ်။ဆရာတော်ဦးစီကိန်းနိုင်စကားလေးတစ်ခုကိုသင်ကအလုံးစုံကြံလူတိုင်းလူတိုင်းပုဂ္ဂိုလ်ကိုအချစ်ဆုံးမှာတဲ့။ဒါဘုရားနားမလည်ဘူးဆိုရင်တော့တလောကလုံးရဲ့အလေးအနားကိုခံရပြီလားဖတ်ပြီးတော့တဲ့။တော့ပါမလား။ဟုတ်ပါရဲ့။ဘုရားတော်အလုံးစုံကြံတယ်။တချို့သဘောချင်းမှာပေါ့မှာနော်တရားစမ်းတာနော်လူတိုင်းလူတိုင်းတတ်တော်တိုင်းတတ်တော်တိုင်းကိုယ့်ကိုယ်ကိုအချစ်ဆုံးပဲဒါဝနာမလည်းမွှေရင်တော့တလောကလုံးရဲ့အလေးအနားကိုခံရပြီတာမှတ်တော့တယ်ဘာပြောရမလားလူတွေကမဟုတ်ဘူးလူကတန်းချစ်တယ်လို့ထင်တာလေအများကြီးရှိတယ်ဟုတ်တယ်မဟုတ်လားရှိတယ်နော်အဲ့တော့ဘာလို့လို့ဆိုတော့ကိုယ်ကလည်းပဲအော်အားပေါ်တော့အများကြီးဖြစ်နေတာဆိုတော့တည်တော့အများကြီးခံစားရတယ်ဘုရားရှင်ကျွန်တော်ကိုယ်ချင်းတော့ဘောကိုလိန်ရခံအဲ့တော့လို့ချင်းပါဘောလိုက်ဘလို့ဘလို့ထက်ချစ်တာတော့ကိုကိုအချစ်ပါကိုဘအဲ့တိုင်းပဲဒီအမအကျဉ်းနဲ့ဆရာတော်မရှိပါအဲ့ဒီမှာမြတ်စွာဘုရားကအဖို့တန်တဲ့စကားတစ်ခုတတ္တဝရင်းတတ္တဝရင်းဟာကိုကိုကိုအချစ်ဆုံးဖြစ်တဲ့အတွေ့အကြုံကိုချင်းသာစိတ်နဲ့ဘယ်လိုတတ္တဝမှာမနှိပ်စက်ရအောင်မဆင်းရဲစေရဘူးကိုလည်းပဲကိုကိုကိုချစ်တယ်သူလည်းပဲဘလို့ကိုဘလို့ချစ်တယ်အယူမှကိုကိုကိုမဆင်းရဲစေရင်ဒါကြောင့်ကိုကိုကိုချစ်ကြတဲ့တတ္တဝရင်းကိုကိုဟာဆင်းရဲအောင်မလုပ်ရဘူးဒါလေးကိုပြောရင်မြတ်စွာဘုရားအဲ့ဒီမှာတတိယကပါလဲဆိုတော့
ကလောက်ပြလိုက်ရှာလိုက်ရှာဖုတ်တဲ့ပူပြီးတော့ချစ်ရမယ်လို့ဆိုတာတော့မှမတွေးနိုင်ဘူးလို့ပြောဆိုပြန်ဟောတာဟုတ်ရဲ့လားအဲ့တော့ဦးဇင်းတို့ပြီးတော့ဘောင်းတို့ဘောင်းတို့ဘုရားရင်ကိုလူတွေကအလုံးချစ်ခင်နဲ့တက်တဲ့ညံတို့လေအဲ့ဒီချစ်ခင်နဲ့တက်မှုညံတို့ကညံတို့ကဘယ်အချိန်မှအတိအနည်းနှိမ့်ဆက်မနေလို့စဉ်းစားကြည့်ဘယ်အချိန်မှဆိမ့်နှိမ့်ဆက်မနေယက်စီလို့ပဲအချိန်မှနှိမ့်
လို့နေနေအဲ့ဒီအခက်အခဲကြီးရှိနေကျစီမှုကြုံလာတဲ့အချိန်မှာကိုကရှိခင်တဲ့ကုညာလုံးတို့အားကြီးနေမယ်ဆိုရင်ဒါကိုဘလို့မှလက်ခံနိုင်မှာမဟုတ်ဘူးညှင်းဆန်နေမှာပဲအဲ့လိုဆိုရင်တဘာဝတရားကြီးကလည်းပဲပြည့်စုံကြည့်ရနိုင်တော့ဘုရားမြတ်ကမှထောက်မှာမဟုတ်ဘူးလေသွားသူလမ်းကောင်းသူလမ်းကြောင်းကိုရှောင်းမှာပဲသွားသူလို့သူလုပ်နေတာပေါ့ကိုကခြံထဲရောက်မရှိုပ်နေတာနားမလည်နိုင်ဘူးနဲ့ဘုရားတော်ကဘုရားနိုင်ငံကတူနေရတယ်တရားကြီးတရားအသက်80ကျော်ပါပြီတရားပဲဉာဏ်အထုတ်တယ်မတွေ့ရတာလည်းပဲပြပေါင်း20လောက်ရှိပြီတရားကြီးအသက်တွေလည်းကြီးလာပြီယောဂတွေလည်းတွေးလာတော့အသက်80နဲ့60တောင်ရှိတယ်ဒါကြီးကသူလည်းလူသွားရတာများတယ်သူကလို့ပြောတယ်သူအလွန်ရှင်းတဲ့ပုဂ္ဂိုလ်ပါဒါကြီးကသူလည်းလူသွားနေတာတဲ့အဲပြောတော့ဝင်းမရှုပ်ဖို့ခင်လို့လေတင်တာတရားမလို့ကြည့်လို့လည်းပါလို့နေဝင်းရှုပ်တာမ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 ာရှုပ်တော့ဝင်းရှုပ်တာသဘာဝတရားကြီးဝင်းရှုပ်တာပြုပ်ပြုခံရမှာမဆိုကိုခံရမှာတော့ပေါ့ရင်တော့နားနေနိုင်တဲ့လက်ခံနိုင်တဲ့ဆိုရင်စိတ်ကဘာမှမကြည်လင်ပြန်ကြောင်းမရှိဘူးဆင်းရဲပြန်ကြောင်းမရှိဘူးနားမလည်နိုင်ဘူးလက်ခံနိုင်ဘူးဆိုရင်ဒါဒုက္ခအကြီးကြီးတွေ့ရမှာဒါကြောင့်ပြည့်တဲ့ဘုရားတို့ရှစ်ခင်ပြည့်တဲ့ဘုရားမြင်နှုံးဘုရားကြီးမားနေလေသူကပြည့်တဲ့ဒုက္ခကလည်းကြီးမားနေတယ်ပဲဟုတ်ရဲ့ဒါကြောင့်ချစ်ခင်မှုလို့ပြောရင်တစ်ဖက်ရဲ့ပုံမှာချစ်ခင်တာတွေကိုယူပဲသွားပြီးတော့စိတ်ရောလို့မရဘူးအလွန်အရေးပါတဲ့ချစ်ခင်မှုကကိုယ်ခန္ဓာကိုယ်ပေါ်မှာကိုဖြစ်နေတဲ့ချစ်ခင်မှုကအရေးပါတယ်ဟုတ်တယ်မလားကျန်တဲ့ချစ်ခင်မှုဆိုတာလည်းကတော့ကိုယ်ပေါ်မှာဘဝပြည့်ပြီးတော့မှဖြစ်လာတာပါသိလားကိုယ်ပေါ်ကောင်းလို့ချစ်တာပဲတကယ်တော့ဘုရားနဲ့နေပြောရရင်ဟုတ်လားဒါကြောင့်တယောက်ရဲ့တယောက်ပေါ်မှာချစ်ခင်မှုကဘာမှလေးနေဖို့တော့အကြီးကြီးရှိတယ်လို့ဘုရားကမထင်ဘူးကိုယ်လိုဆန္ဒပြည့်ရင်ဖြစ်တာပဲကိုယ်လိုဆန္ဒမပြည့်လို့လည်းဒီနေ့အဖြစ်တော်မူရဲ့ဘုရားရှင်တက္ကပညာသုတ်တံမှာအကြံပေးကြီးကမြတ်စွာဘုရားကိုမေးလာလို့ရှိတယ်။ဟောဒီလောကဒုသားတွေကဘေးကင်းရန်ကင်းချမ်းချမ်းသာသာအနှောင့်နှေးထိုင်လို့ရတယ်။ဒါပေမဲ့လို့ဘေးအပြည့်ရန်အပြည့်ဆင်းရဲဒုက္ခအပြည့်နဲ့နေနေကြရမှာဒါပါကြောင့်မေးလို့မေးတယ်အခုကျေလို့ဟောတာရှိပါလားငြိမ်းချမ်းသာပါဆောင်လေးရှိပါလားအဲ့တော့မေးတဲ့အခါကျတော့မြတ်စွာဘုရားကအိတ်တမစ္စရိယခံရောစဉ်နှစ်ပါးကြောင့်ဘေးကင်းရန်ကင်းချမ်းချမ်းသာသာနေလိုပါလေခင်နဲ့ဘေးရန်အပြည့်နဲ့စင်စင်ရဲ့သတ္တဝါတွေဟာနေနေကြအိတ်တမစ္စရိယအနာလိုဘဝန်တုံမှုအဲ့ဒါလည်းဓမ္မညာဆက်ပြီးနေအဲ့ဒီမနာလိုမှုနဲ့ဝန်တုံမှုဆိုတဲ့အိတ်တမစ္စရိယဘာကြောင့်ဖြစ်တာလို့လဲချစ်ချင်းမုန်းခြင်းကြောင့်ဖြစ်တာတဲ့။ဒါကဘောကသာဆက်ပြောစင်တာနော်။အဲ့ဒီချစ်ချင်းမုန်းခြင်းကဘာကြောင့်ဖြစ်တာလို့လဲဆက်ပြော။အလိုဆန္ဒကြောင့်ဖြစ်တာတဲ့။အလိုကြည့်ရင်ဖြစ်တယ်အလိုမကြည့်ရင်မဖြစ်ဘူး။ဒါစင်တာနော်။အလိုဆန္ဒကြည့်ရင်ဖြစ်တယ်အလိုဆန္ဒမကြည့်ရင်မဖြစ်ဘူး။အဲ့လိုကနားနေထားရဆိုရင်ကိုယ့်ရဲ့ကိုယ်များပေါ်မှာချစ်ခင်မှုနှစ်သက်မှုကိုယ်ဝမ်းရဲ့ကိုယ့်ပေါ်မှာချစ်ခင်မှုနှစ်သက်မှုတွေကိုအများကြီးစဉ်းစားလို့မရဘူးလားညာတယ်ဒီနေမှာချစ်ခင်မှုမုန်းတီးမှုဆိုတာတွေကအဖြစ်စရာအကြောင်းပြရတယ်ကအလုံးများတယ်ဘုဒ္ဓတရားကိုအရင်ပြောပြမယ်ယေဟောဝါပါဠိတော်စတုကနိပတ်ထဲမှာပေမသုတ်တံဆိုတဲ့သုတ်တံတစ်ခုရှိတယ်အရင်လေးတော့အရင်ပြောပြမှာဒါကမှလို့အင်းလို့ရင်ဖြစ်နေတဲ့ဘာမှတရားလက်ဆောင်ပြန်အဲ့မှာဘာမပြောင်းလဲဆိုတော့ဟောဒီချစ်ချင်းမုန်းငင်းနေတာဘာကြောင့်ဖြစ်ရတယ်လဲဆိုတော့အဲ့မှာရှိတော်တယ်ပြောတယ်လက်ဆောင်ပြန်ဟောတာယန်းတို့လေချစ်ချင်းကြောင့်ချစ်ချင်းဖြစ်တာရှိတယ်ချစ်ချင်းကြောင့်မုန်းငင်းဖြစ်တာလည်းရှိတယ်မုန်းငင်းကြောင့်ချစ်ချင်းဖြစ်တာလည်းရှိတယ်မုန်းငင်းကြောင့်ချစ်ချင်းဖြစ်တာလည်းအမုန်းငင်းဖြစ်တာလည်းရှိတယ်ဒါကိုလက်ဆောင်ပြန်ဘယ်လိုရှင်းပြရမလဲဆိုတော့ချစ်ချင်းကြောင့်လေချစ်ချင်းတွေဆက်ဖြစ်နိုင်တယ်သူမဟုတ်မုန်းငင်းနေလည်းဖြစ်နိုင်ဒ
တစုံတရာကိုကိုယ်ကချစ်ခင်တယ်ဆိုရင်သဘောကျတယ်ဆိုလို့ရှိတယ်။အဲ့ဒီလူပေါ်မှာသဘောကျတယ်အဲ့ဒီလူရဲ့အပေါ်မှာမြင်နှုံးမှုရှိတယ်ဆိုရင်အဲ့ဒီလူပေါ်မှာကိုယ်ကထပ်ပြီးတော့မြင်နှုံးမှုချစ်ခင်မှုဖြစ်သွား။ကိုယ်နဲ့တစ်ဖက်တစ်ဖြစ်သွားတာ။အခုမြင်နှုံးတဲ့လူတွေရဲ့အပေါ်မှာဒီမြင်လူတွေကလည်းမြင်နှုံးတယ်ဆိုအဲ့ဒီလူတွေရဲ့အပေါ်မှာကိုယ်ကဖြစ်သွားလို့မြင်နှုံးတော့ဒါချစ်ချင်းကြောင့်ချစ်ချင်းဖြစ်သွားတယ်။ဟုတ်ပါလား။ဥပမာတရားမလို့ရသာသမီလေးတွေကိုအဲ့ဒါတို့ရောက်လာအာရန်တံပိုးထားတဲ့မြင်လို့ရဆိုအဲ့ဒီလူကဘလို့နေလဲ။ကိုယ်လည်းသဘောကျချစ်ချင်းညာချစ်ချင်းဖြစ်တာ။ကိုချစ်တဲ့လူတွေကိုလူတွေကိုတစုံတရာကအကျိုးမလိုလားဘုံမုန်းနေရန်သူလိုလုပ်နေတယ်ဆိုရင်အဲ့ဒီလူရဲ့ပုံမှာမဖြစ်ဘူး။ဘောင်းမယ်။အဲ့ဒါမှတော့ချစ်ချင်းညာဘုံကြီးဖြစ်တာ။သာသမီတွေနဲ့ဥပမာနှိုင်းရှင်ပြီးစဉ်းစားရင်အဖြေလိုလိုသူကိုရနိုင်တယ်။ဟုတ်လား။ချစ်ချင်းကြောင့်ချစ်ချင်းဖြစ်တယ်ချစ်ချင်းကြောင့်ဘုံရင်ဖြစ်တယ်ရှုပ်တယ်နော်ဒီတိုင်းအမိုင်များစိတ်ကအလွန်ရှုပ်တယ်နော်ကိုတယောက်တည်းပုံမှာမူတည်ပြီးတော့ဖြစ်နေတာမဟုတ်ဘူးကိုလည်းချင်းရတဲ့လူတွေပုံမှာလည်းမူတည်ပြီးတော့ချစ်ချင်းဘုံရင်တွေကဆက်ဖြစ်နေသေးတယ်ဘယ်တော့ဆုံးမလဲကိုလူပုံမှာချစ်တယ်ဟိုဖွဲ့ရှိပုံမှာချစ်တယ်အများကြီးပုံမှာပတ်လို့တာရှိတယ်အဲ့ဒါလေးနဲ့ပတ်သက်တာတွေမှာဘုံနာတွေချစ်တာတွေအလုံးရှုပ်ကုန်ဟုတ်တယ်မဟုတ်လားဒါကချစ်ချင်းကြောင့်ချစ်ချင်းဘုံရင်တွေဖြစ်ရတဲ့အပေါင်းပါတခါမုံကြီးကြောင့်ဖြစ်ချင်းမုံကြီးတွေလည်းဖြစ်နိုင်တယ်ကွာ။ကိုမုံနဲ့လူတွေရဲ့အပေါ်မှာဖြစ်နေတဲ့လူတွေကိုကိုကမုံနိုင်နေတာ။ဟုတ်တယ်မဟုတ်လား။ကိုမုံနေတဲ့လူတွေရဲ့အကျိုးစီးပွားကိုဆောင်ရွက်နေနေဆိုရင်အဲ့ဒီလူတွေပေါ်မှာကိုမလုပ်ဘူး။မချောက်တော့ဘူး။ကိုနဲ့ဘက်အကျိုးတော့ကိုရင်လိုဖြစ်သွားတယ်။သူ့ကိုမြင်အောင်မြင်ဘူးတော့။ဒါပေမဲ့လို့ကိုရဲ့အကျိုးစီးပွားမဲ့ကိုဘာမှမလုပ်နိုင်ဘူးလို့ကိုမုံနဲ့လူရဲ့အကျိုးစီးပွားကိုလုပ်ပေးနိုင်တဲ့ကိုပဲအဲ့ဒီလိုမဖြစ်မလို့မောင်းမောင်းအမုံရင်းကြောင့်ကိုရင်းဖြစ်ကိုမုံနဲ့လူကိုဘေးကဘာမှအကျိုးစီးပွားအဆောင်ရဖဲနဲ့အကျိုးစီးပွားဖြစ်စီအောင်ဖြစ်စီမယ်ကိုမုံနဲ့လူကိုမုံမယ်ဆိုတော့အဲ့ဒီလူကိုကသဘောကျတယ်နော်ကျေတော်ပြန်ဟောတာဟုတ်လားမုံရင်းကြောင့်မုံရင်းဖြစ်တဲ့လူမုံရင်းကြောင့်ဖြစ်ချင်းနဲ့ဖြစ်တယ်ဘာမှမသိရဘူးကိုပေါ်မှာဘာမှအကောင်းဆုံးဘာမှမလုပ်ပါဘူးတိုင်းမလို့ကိုမုံတဲ့လူအပေါ်မှာကောင်းကျိုးကိုလုပ်နေရင်မုံမယ်ကိုမုံတဲ့လူပေါ်မှာဆိုးကျိုးကိုလုပ်နေမှာဆိုရင်ကိုချစ်တယ်ဒါလေးကအဖွဲ့အစည်းတွေနဲ့အသက်ပြေတော့မှာပြောရရင်အလုံးကျေပြန့်တယ်သူ့ဘက်ကိုဘက်ဆိုတာဖြစ်လာပြီဆိုရင်အဲ့ဒီဟာတွေကအယမ်းရှုပ်ပေးလာဟုတ်ပါလားလူတွေကအလိုလိုမှဖက်လိုက်တဲ့စိတ်ကများကများပါပြီဟုတ်လားသူ့ဘက်ကိုဘက်ဆိုတာဖြစ်ပြီဆိုရင်တော့အကြီးကြီးအခုလိုများလေဒါကြောင့်လေးသက်ကောင်းတို့ကောင်းတို့ချစ်ချင်းမုန်းရင်းဆိုတဲ့သဘာဝတရားတွေကဒီချစ်ချင်းမုန်းရင်းကိုပဲအခြေခံပြီးတော့အလုံးရှုပ်ပြီးဆိုတာကြည့်ပြန်ဆိုတာဘဝမှာဝင်ပြီးတော့ပြည့်စက်နိုင်တယ်ဟုတ်ရဲ့လားအဲ့တော့ဝင်ဆက်ပြီးတော့ပြောရင်ဟာဒုက္ခချစ်ချင်းရဲ့အကြောင်းတရားလို့လက်စွာပြန်ဟောကြတယ်ဒီချစ်ချင်းတရားတွေကဘာကြောင့်ဖြစ်လာတာလို့တော့အဓိကအကြောင်းတရားပေါ့ခုပြောလိုက်တာကတော့ချစ်ချင်းမုံရင်းဒီနဲ့ချစ်ချင်းမုံရင်းရဲ့အကြောင်းတရားတစ်ခုနေနဲ့မြတ်စွာဘုရားဟောပြတာလေးကိုလောကအနေနဲ့စဉ်းစားဖို့လေးပြောပြရအောင်။အဲအဓိကကြားတဲ့လေးနဲ့တဲ့အကြောင်းတရားကဘာလဲ။ဒီချစ်ချင်းဖြစ်လာခြင်းရဲ့အဓိကအကြောင်းတရား။ဥဒ္ဒံပါဠိတော်မှာမြတ်စွာဘုရားဥဒ္ဒံကျူထတဲ့ဂါထာလေးကိုရှိတယ်။အဲဒီဂါထာလေးကိုမကျော်သေးခင်မှာအဲဒီဂါထာလေးကိုဘာကြောင့်မြတ်စွာဘုရားဥဒ္ဒံကျူခဲ့တာလို့ဆိုတဲ့အကြောင်းလေးကိုအရင်ပြောပြ။အဲဒီအကြောင်းညာနဲ့စိတ်ဝင်စားနေတာကຢາບຸຍດາເວຍາມມາອັນນີ້ອຈານຍາໂຈໄລມາແລ້ວເດດີອຸດັນປາລີດໍອຸດັນສະດາດໍໄດ້ເດອະດີເວລາປູປີ້ໂຕແລ້ວປອນຊິຊາແລ້ວແລ້ວສວາພະແລ້ວແຕ່ກັນຊິນທີວິລີຊິເປດດໍອານົງຈາໂຫຍນະລັກລະມາຍາມາອີເດແດຍາອະຕິຊິນທີວິລີແມເລໂຕປາວາທາແມນະມີຍາມາຊິເດອະຕິໂຕປາວາທາແມນະມີລະດີຊິນທີວິລີໂຫໄປແຖມມາຄົນແນ່ແນ່ແນ່ຄົນນະလွယ်ရတယ်သူတို့သားမိနှစ်ယောက်ရဲ့ရှင်းကံအတိတ်ကနော်မိုက်မဲခဲ့တဲ့အပြုအမူခံတရားရဲ့အကျိုးပေးချက်ကိုသူတို့ရအောင်အဲ့ဒီအကြောင်းညာတော့အရှင်တို့ပြောတော့ပါအဲ့တော့မွေးဖွားကနေမှခုနှစ်ရက်လောက်တောင်မှမိရောလိုက်တရိယာလိုက်ဝိရဏကိုအပြင်းအထန်အကြီးကြီးခံစားရဒီတပ္ပဝန္ဒမင်းသမီးကဉာဏ်ရှင်ရဲ့ဒါမလို့သူကတရိယာကိုလည်းဖြစ်တဲ့အတွက်ကြောင့်ယေရှုဗျာရဲ့ကုံတရားတော်ရဲ့ကုံတဏှာတော်ရဲ့ကုံကိုအာယုံပြုပြီးတော့သူရဲ့ခံစားရတဲ့ဝေဒနာကိုတတ်တတ်အောင်သူရှင်းလင်းခြင်းနဲ့ကြော်လွှားနိုင်အောင်ကြိုးစား
ဒီလိုသားမျိုးကိုရမယ်ဆိုလို့ရှိရင်မိဘတယောက်လုံးရချင်တော့
ဆိုတော့ဝိသာခကိုမေးသူမျိုးမေးတာတော့သူကအရင်ကျင်းနေတာအဲ့တော့ဒုက္ခဝတ္တာပါပြောဆိုတော့ခုနှစ်ယောက်လောက်ရခြင်းတယ်လို့ပြောလိုက်ကဲဆိုတော့ဒီမှာသူခုနှစ်နှစ်ကခုနှစ်လပုံမှန်ဆောင်ခဲ့ရတဲ့ဒုက္ခတွေကိုမဖြစ်သွားဘူးလို့မေးထားပြီးတော့တာယာပြန်နဲ့တွေ့နေတဲ့ဒုက္ခတွေကိုတတ်ပြီးတော့မေးလာတယ်အဲ့တော့ဘာမှမဖြစ်ဆိုရည်တရားတို့ထဲမှာအရင်တွေ့ရတယ်ဘုဘုံတို့ကအမှတ်ကိုမရှိဘူးတဲ့ဆိုရည်ကသူ့ကိုသူပြောတယ်တင်းလာတာဝေဒနာတွေရောဂါတွေဖြစ်လာပြီဆိုရင်တော့တရားအထုတ်ဖို့တဝေကရရတယ်ဘုအလုံးပြောက်သွားပြီးဆင်းပြေးသွားပြီဆိုရင်လည်းတယောက်ကမှမသိဘူးအမှတ်ကိုမရှိဘူးတဲ့ဆိုရည်သူ့ကိုသူပြောတာနော်ဟုတ်လားအဲ့ဒီလိုတွေလည်းပဲအစရောကြီးတောင်အဲ့လိုဆိုမှတော့နော်ဒါကဓမ္မတော်ဦးဇင်းတို့တွေလည်းပဲအဲ့လိုတွေကပဲဖြစ်ဖို့မများဘူးလားဒုက္ခတွေ့လာပြီဆိုမှသူတော်တရားမှန်ရတာဒါကြောင့်ဒီကဒုက္ခအတွက်တန်ဖိုးရှိတယ်လို့တော့ပြန်ရခြင်းဟုတ်လားဆိုင်ဆရာကြီးတယောက်ရေးတာရှိတယ်ဒေါက်တာသိန်းလည်းသူတို့သဘောကျတယ်ငငယ်တော့မှဖတ်တယ်မကျမ်းမှခြင်းတွေလက်တမားတွေဆောင်းပါးပေါင်းဆိုင်တယ်ဒီလားအမနာဟာတော့ဆိုဖတ်ကြည့်တာတကယ်ဟုတ်တယ်ဗျာဦးဇင်းကဆောက်ခံတယ်သူ့အယူဆပါသူ့ပါကြီးကတော့ဆိုတော့သူ့ကျမ်းမာရေးကောင်းနေရင်လည်းများသောဖြင့်လူကြီးလေးချက်နေနဲ့ရှုပ်ထွေးပြီးတော့ဘာဘာသာကြီးဘာတရားမှအမှမရဘူးပဲကျမ်းမာမှုဆိုတော့မှအခြေအနေရတဲ့စာရင်းမဖြစ်သေးတဲ့ကောင်းတာတို့ပြည့်သူ့နဲ့မှလည်းတွေ့ရမင်းနဲ့သူ့အတွက်ကတော့မကျမ်းမာခြင်းဟာအလွန်ကောင်းတဲ့လက်ကြီးပါလို့ရှိရတာလက်ခံတာမသိဘူးအဲ့ကြမေးတဲ့ကောင်းတယ်လို့ကျမကြီးဒီနဲ့တပါးဆိုတာကျမကြီးကောင်းလို့ကောင်းဖို့ကိုအရေးကြီးပုံမျိုးဆိုပြဟောထားတာဒါအနမမှားတယ်သို့သော်ကုသင်တို့ရဲ့တမောင်မှာအရှင်ကြီးနေလို့ရှင်သတော်တရားကိုမေ့နေတာလည်းများအရှင်မကြီးခုနဲ့တုံးပုံမှာဒကာမတို့ရင်းတို့လည်းရှေ့ကိုနည်းနည်းရောက်တာကိုစိတ်နဲ့ပုဂ္ဂိုလ်ဆိုရင်တော့ဘောဘောတော့ခက်တဲ့ခရီးပဲဒီကြီးဟုတ်လားကိုရောက်ပါပြီလို့စကားတွေကသူကဘာသာငရီယာမဖြစ်သွားရင်သူကလည်းမလေးဖတ်ဘူးဟုတ်လားသူအရှင်ပြည်တော်ကိုတွေ့ရတဲ့ခါကျအရှင်ပြည်တော်ကိုမေးသွားတယ်ကျေရမဘုရားမှာအရှင်ပြည်တော်လည်းမပြေရဘူးရောနေတယ်အရှင်ပြည်တော်ကိုမစွန့်နိုင်ကြတဲ့ညာအရှင်ပြည်တော်ကိုလည်းပဲသိပိတ်ခံရပါဒါနားနေဖို့လိုတယ်ဘာအရှင်ပြည်တော်တို့ပြုံးပြုံးပြုံးနဲ့အရှင်ပြည်မှာမဲ့မဲ့မဲ့ဒါသိသေးတယ်မရှိဘူးဟုတ်လားအရှင်ပြည်တဲ့အချိန်မှာမဲ့ဖို့ကြံရင်ဩအရှင်ပြည်တော်ကငါညာကြီးပြုံးခဲ့တော့ပဲထေလိုက်ဖို့ကောင်းတယ်ဟုတ်တယ်ဗျာအဲ့ဒီတော့ဘယ်လိုလဲသုဘဝတ္တရဲ့အဲ့ဒီအဖြစ်ကိုမြတ်စွာဘုရားကဘလို့ဓမ္မတံဝေကရမလဲအဲ့ဒီအချိန်မှာမြတ်စွာဘုရားကသောတရာပုဇင်းမပြောသေးဘူးဆိုတဲ့ခါထာလေးကိုဥလန်းကျူတာအလွန်ကောင်းပါလေအဲ့ဒီဥလန်းကထာလေးဒါကမကြောက်ကြလဲပြောပြတယ်အဲ့ဒီဥလန်းကထာလေးအာသာတတတုပိနာပိယတုပိနာအပိနာဒုက္ခကုက္ခတတုပိနာပမတ္တမတိဟုတတိတူတူလေးခါထာလေးလေးပါးတာအလေးပြအလောင်းအားဒီလိုပါပြောလို့ဆိုတော့အာတာတံတာတလူပိဏ။တာယာဘယ်မဟုတ်တဲ့လောကကြီးကတာယာဘောယာလိုလိုနဲ့ပမတ္တမတိဝတ္တိမေးသေးရနေကြတဲ့တတ္တဝါတွေကိုလွန်မိုးဖြစ်စီနှိမ့်ဆက်ထားတယ်တဲ့။သုံးချက်ပြောမှာအဲ့ဒါတစ်ချက်။တာယာဘောယာဟုတ်တဲ့လောကကြီးကတာယာဘောယာလိုလိုနဲ့မေးနေကြတဲ့တတ္တဝါတွေကိုလွန်မိုးဖြစ်စီထားတယ်တဲ့။အာတာတံတာတလူပိဏ။ပြည့်ရလူပိဏအပိဏ။ချစ်ခင်မြတ်သက်ပေါ်ရာမဟုတ်တဲ့လောကကြီးကချစ်ခင်မြတ်သက်ပေါ်ရာလိုလိုနဲ့ပမတ္တမတိဝတ္တိမင်းတို့နေရတဲ့တတ္တဝါတွေကိုသွန်မှုပြည်ထားတယ်ဒုက္ခဒုက္ခတ္တုပိဏဆင်းရဲတဲ့လောကကြီးကချမ်းသာလိုလိုနဲ့ပမတ္တမတိဝတ္တိမင်းတို့နေရတဲ့တတ္တဝါတွေကိုသွန်မှုပြည်ထားတယ်ဒါကြောင့်မဟုတ်ဘူးရှင်တို့တတိပြောနေတဲ့စကားဟုတ်လားတကယ်တကယ်လောကကြီးကအာရုံမရှိဘူးဆိုတဲ့သဘောချစ်ခင်ကြမရှိဘူးဆိုတဲ့သဘောချမ်းသာဒုက္ခမရှိဘူးဆိုတဲ့သဘောကိုလည်းတခါနဲ့အတိအကျကတက်ရောက်ပြီးလားဟုတ်လားဒါမလို့ကိုကမင်းနေနေဆိုရင်အဲ့ဒီအာရုံဝင်မဟုတ်တဲ့လောကကြီးကကိုယ်စိတ်ကမှလို့လို့ဖြစ်နေတာအာရုံဝင်လာရင်ဖြစ်နေတာအာရုံရဲ့လှည့်စားမှုကိုကိုကအကြီးကြီးခံရတယ်ဘာကြောင့်ခံရတာလို့ဆိုတော့အဓိကကြတယ်ပေါ့ကြတဲ့စကားလုံးကပမတ္တမတိဘူးတတိမင်းနေလို့သောမူဖြစ်ရန်ကိုခံရတာ။အလောအမြတ်သာလည်းရှိတယ်။တူတူလေးနဲ့ကြည့်မိအောင်ပြောနိုင်တယ်။ဟုတ်လား။အာယဝေဘုဒ္ဓတော်ကကြီးကိုအာယဝေလို့ကိုယ့်စီထဲမှာထင်တော်တာဘာကြောင့်လဲလို့မေးရင်တတိမရှိလို့ပြောရင်လည်းအဲ့ဒါပဲ။ချစ်ခင်ရာဘုဒ္ဓတော်ကကြီးကချစ်ခင်လိုရာလိုနဲ့ကိုယ့်ကိုသင်စားပြီးတော့ချစ်ခင်မှုတွေဖြစ်သွားအောင်ကိုယ့်ကိုနှိုးဆော်နေတယ်လို့တိုက်တွန်းနေတယ်လို့သင်စားနေတာဘာကြောင့်ကိုယ်ခံရတာလို့မေးရင်တတိမရှိလို့ပပတမတိဘုဒ္ဓတိဟုတ်လား
ဆင်းရဲတဲ့ဒုက္ခကြီးကချမ်းသာတော်လို့လည်းကိုယ့်ကိုတိတ်ဆက်တယ်၊ပွင့်မှုတွေပြည့်စုံတယ်ဆိုတာဘာလို့လဲ။ကိုယ်မှာတတိမရှိ။တတိမရှိတော့ตายရပါမရှိတာကိုလည်းမသိတော့ဘူး။ချစ်ခင်မှာမရှိတာကိုလည်းမသိတော့ဘူး။ချမ်းသာမှုမရှိတာကိုလည်းမသိတော့ဘူး။ตายရဘုရားကြီးကိုပဲตายရပါလို့ထင်သွားတယ်။ချစ်ခင်မှာဘုရားကြီးကိုပဲချစ်ခင်ဘုရားကြီးလို့ထင်သွားတယ်။ရှင်ရတာလေးကိုပဲချမ်းသာတယ်လို့ထင်သွားတယ်။သုံးချက်ပြောတော့မြတ်စွာဘုရား။ตายာဝဲ၊ချစ်ခင်ဝဲ၊ချမ်းသာ။တကယ်တမ်းအဲ့သုံးချက်ကလောကမှာမရှိဘူး။သို့တော်လည်းကိုကမိနေတဲ့အခါကျတော့အဲ့ဒီမရှိတဲ့တရားတွေကလည်းအဲ့ဓာတွေရှိတယ်လို့လည်းကိုကိုလေ့စားသွား။ကိုကအလိညာခံရအောင်။အာယုန်ရဲ့ပညာမှုကိုခံရအောင်။ဒါလူငယ်နားလည်အောင်ရှင်းရှင်းပြောတော့။ကိုကအနုတ္တရပတိနေတဲ့အခါကျတော့တတိယမရှိဘူးဆိုလို့ရှိရင်အာယုဏ်ရကိုယ်ကိုလင်းစားပါ။ဟာဆရာကြီးဥရှင်အောင်ရေးထားတဲ့ဆောင်းပါးလို့ရှိတယ်။အာတဝတိမာယာရှင်ကံဆောင်းလိုက်။ဖတ်ကြည့်စီရင်တော့ဆရာကြီးကတော့အရှင်ကတော့ဖတ်မြင်မြင်လေးတွေရေးရတာ။အချို့လည်းပဲဉာဏ်တို့ဖတ်ကြည့်တယ်ခေါင်းအောင်နားမလည်တာတွေရှိပါတယ်။အဲ့ဒီအာတဝတိမာယာရှင်ကံမှာဘာရေးထားလဲဆိုတော့ပုံမြင်နေတဲ့မှာရှင်ကံတစ်ခုရဲ့ရှင်ကံကိုယ့်ရဲ့အကြောင်းဘာမှပုံမြင်ထဲမှာပြောတာမရှိရဲ့အဲ့ဒီရေကံကအလွန်ဆွမ်းတယ်အဘူကြီးတို့တွေပါလေခုံချလိုက်လို့ရှိရင်အသက်20အရွယ်လေးတန်းဖြစ်သွားတယ်အမေကြီးတို့တွေပါလေတက်ကြီးတွေလူတွေခုံလိုက်ရင်ခုံချလိုက်ရင်16နဲ့16နဲ့တပြည့်အရွယ်တန်းဖြစ်သွားတယ်ရေကံကဆွမ်းအဲ့ဒီမှာကြားရတဲ့တက်တော်ပါလေအကုန်လုံးအဲ့လိုကြောင်းနဲ့ပြင်နိုင်တဲ့ဆွမ်းရှိတယ်အခုအာယုန်တွေကလည်းပဲပင်ဘဝသူတို့ဟာတရမဟုတ်ဘူးတက်ရှိမဟုတ်ဘူးပုဂ္ဂိုလ်တက်တော်မဟုတ်သို့တော့သူတို့မြင်လိုက်တာနဲ့ကြားလိုက်တာနဲ့မြင်ရကြားလိုက်ရတဲ့ပုဂ္ဂိုလ်တွေရဲ့စိတ်ထဲမှာတက်ရှိတယ်လို့ထင်အောင်ဒရတ်တယ်လို့ထင်အောင်ပုံသဏ္ဍာန်တယ်လို့ထင်အောင်သူတို့ကဘာလို့လဲပယ်စားနိုင်ရဲ့ရတာဥမှန်ပေးတာအဲ့ဒါကိုယ့်ရဲ့အကျဉ်းစိတ်မှာအနုတေရလည်းမကင်းသေးဘူးတတိပညာလည်းပထားနိုင်အဲ့လိုဆိုရင်အာယုဏ်ကမဖြစ်ဘူးပယ်စားသွားတော့တော့အာယုဏ်ကတော့သူကလည်းသူ့ကိုပြောလို့သူ့လိုပဲသူ့လိုမယ်ပေါ့နော်တကောလင်းသားတာမခံနိုင်ဘူးလင်းညာတာမခံနိုင်ဘူးဆိုကိုပါတော့မလို့တတိရှိရတယ်အဖြေရအဲ့လိုပဲ။ဘာကြောင့်ချစ်ခင်ခြင်းနဲ့တဲ့ချင်းတွေဖြစ်နေတာလို့လို့ပြင်တတိမရှိလို့အမှန်မသိရလို့ဖြစ်ရတာ။တတိမရှိတော့ဖြစ်နေတာတစ်မျိုးဖြစ်နေတာတစ်မျိုးလွှဲရတော့ဘာကြောင့်ချစ်ခင်မှုဖြစ်ရတယ်လဲဆိုတော့အဖြေကိုသိရင်အဲ့ဒီချစ်ခင်မှုမဖြစ်ချင်ဘူးဆိုရင်ဘယ်လိုလုပ်ရမလဲဆိုတော့ဝတ်တက်ပြီးတော့ပြင်လို့ပြရတယ်အဲ့ဒီရှိရင်မာယာပြီတော့ချစ်ခင်မှုဖြစ်တယ်အဲ့လိုဆိုရင်ချစ်ခင်မှုမဖြစ်ချင်ဘူးဆိုရင်တတိရှိပြီတော့အမှန်တရားဂျွန်လာတာပဲဟုတ်တယ်မလားဒါကြောင့်ပြည့်တဲ့ဘုံတော်တို့တတိထမ်းတဲ့လုပ်ငန်းရှင်တွေဒီပြည့်ပြည့်တဲ့လုပ်ငန်းရှင်ကိုဂျွန်လာနေတယ်ဆိုတာအဲ့ဒီဒုက္ခရဲ့မူရင်းကြတဲ့အကြောင်းတရားချစ်ခင်တဲ့တဲ့မျက်နှာမှုလောဘမှုဒီပြည့်ပြည့်နဲ့နေပါအောင်ဂျွန်လာအောင်ဘယ်လိုနည်းနဲ့ဂျွန်လာအောင်ဆိုအမှန်တရားရင်းနဲ့ဂျွန်လာအောင်နောက်တတိရှိရင်ရှိသလားဒီယုတ်တဲ့တဲ့သဘောဝတရားတွေရဲ့အခြေအနေမှကိုကိုနားလည်နိုင်တယ်။အခြေအနေမှကိုနားလည်ရနားလည်တော့အခြေအနေကိုတည်တဲ့မှုဉာဏ်လုံးမှုတွေကိုလျှော့ပါလို့ပြောကြရမလို့လျှော့ပါလို့ပြောလို့လည်းပဲလျှော့သွားတဲ့အနေအထားမရှိဘူး။သူ့ကြောင့်တည်းနဲ့သူလားအမှန်မြင်လို့ရှိရင်တော့လိုလိုရောက်မှာပဲ။အမှန်မမြင်ဘူးဆိုရင်တော့ဘလို့တွေပဲပြောနေနေရောက်မှာမဟုတ်ဘူး။ကိုယ်တော့ရောက်ချင်ရောက်ချင်ရောက်မှာလေ။ဟုတ်မဟာနမင်းသားကြီးရဲ့မျက်စောပြောင်းမေးရတဲ့ခုရှိတယ်အဲ့ဆိုရင်အားတဲ့လူချင်းမှုလောဘတွေဖြစ်ရတာအကျဉ်းတဲ့ဒေါသတွေဖြစ်ရမှာမကောင်းဘူးလို့ပြီးတော့သိပါလေ။ဒါပေမဲ့အဲ့ဒီလောဘဒေါသတွေကခဏခဏဖြစ်နေတယ်အဲ့ဒါဘာကြောင့်လဲလို့လဲ။တရားမလို့ပူဇော်နေမေးပြီးတော့အောင်းမေး။စဉ်းစားကြည့်နော်။လောဘတွေဒေါသတွေမကောင်းဘူးလို့ဆိုတော့ဦးဇင်းလည်းသိတယ်တရားမလို့လည်းသိတယ်။ဒါပေမဲ့အဲ့ဒါတွေကအပြင်းပါဖြစ်ဖြစ်နေတယ်။အဲ့ဒါဘာကြောင့်လို့မေးတာ။အဲ့ဒါမျက်စောပြရတယ်ရှင်းရှင်းလေ။အဲ့ဒီလောဘဒေါသမောဟတွေမပင်ရသေးဘူးကိုဖြစ်နေတာတဲ့မပင်နိုင်သေးဘူးအနုတ္တိယသဘောနဲ့ရှိနေတယ်အဲ့ဒီအနုတ္တိယလေးအားကောင်းအောင်လည်းပဲဟိုတစ္ဆက်ခအခြေအနေမှာကျိုးစားနေသေးတယ်ဟိုတစ်ချိန်လုံးကစိုးရခဲ့တယ်အခြေတတ်ခဲ့တယ်ဆိုတော့အနေအထားတွေကအနုတ္တိယသဘောနဲ့အထက်ထက်ဇယဝါဒနာတွေအနေနဲ့ဒကာမတို့ရဲ့တစ္ဆက်အတွင်းတဏ္ဍာမှာသတိထားရဲဆိုတဲ့သဘောမျိုးဓာတ်ရင်းသားပြောတာအနုတ္တိယလေးမရှိဘူးလားရှိပါတယ်အဲ့ဒီအနုတ္တိယအမြင့်တက်တယ်ကိုအားကောင်းအခုဘာလုပ်နေလို့ရှာအားကောင်းအောင်ဖြတ်ပြီးတော့လုပ်နေသေးတယ်နှစ်သက်မှုဉာဏ်လုံးမှုတစ်ခါဖြစ်လိုက်တဲ့အနုတ္တိယကအကောင်းပါအကျဉ်းမှုတွေတစ်ခါဖြစ်လိုက်တဲ့ခိလိကအနုတ္တိယကအကောင်းပါ
တတရားဓမ္မကိုကြိုးစားအထုတ်တယ်ဆိုတာအဲ့ဒီလူတရားကိုအားနေအောင်ကြိုးစားအဲ့တော့ဘုရားအားကောင်းအောင်ကြိုးစားလိုက်အားနေအောင်ကြိုးစားလိုက်ဆိုတော့ဟင်ဒီလိုမှတော့အတက်ကျဘလို့ရှိမလဲအယောနဲ့အနေနဲ့ဘလို့ရှိမလဲဒါစင်တော့ဘလို့လားကျောင်းလို့တဲ့ခါလဲရှိတယ်ဘာလို့နေတဲ့ခါလဲရှိတယ်ဆိုတော့လည်းသဘောပေါက်လို့ရနော်ဒါကြောင့်တချို့ကသူ့မယ်တရားအထုတ်တာလည်းကြားလာပါလေတရားမင်းမြတ်လည်းမရဘူးလို့ပြောကြတာလည်းရှိသေးတယ်ဟုတ်လားတို့ရအောင်လုပ်တဲ့အပိုင်းရှိတယ်လို့မရအောင်လုပ်နေတဲ့အပိုင်းတွေကလည်းရှိနေသေးတာဒါနာတယ်ကိုလို့လေမရအောင်လုပ်တယ်ဆိုတာကတော့မရအောင်တကယ်လုပ်နေတာတော့မဟုတ်ဘူးပေါ့တော့ဘာလို့လဲအားကောင်းအောင်မလုပ်နေတော့တက်တက်ပြီးတော့အားဖြစ်အာယုန်တွေတွေ့တိုင်းတွေ့တိုင်းအကျဉ်းနဲ့ချက်တွေဖြစ်တယ်လူကျင်မှုတွေဖြစ်တယ်ဒါပါဖြစ်လို့အနုတရားတွေအားကောင်းအောင်ပံ့ပိုးနေဘောတန်တရားရှောင်းလဲအဲ့ဒီလူတွေပဲလုပ်ခဲ့တာလေဘလူလူမအားကောင်းပြီးသားကိုခုထက်ပြီးတော့ဘာလုပ်လဲအားဖြစ်နေအဲ့ဒါစနာတရားတွေပဲဟုတ်လားတရားပိတဲ့ပေါင်းတော်တော်အာယံဒီလိုဘဝလောကကြီးကတတိနာမရှိဘူးဆိုရင်တော့ကောင်းကောင်းကိုယ်ကိုခြားပညာတော်အောင်လေ့လာပြင်ချိကင်တရားကြီးဘာမှမရှိတဲ့ကိုယ်စိတ်ထဲမှာလည်းချိကင်စရာအပြည့်ကြီးပဲဟုတ်လားတက်တက်စရာဘာမှမရှိဘူးဆိုတော့လည်းပဲဒါကအဆူပဲကိုနားလဲမှာပေါ့ဟုတ်လားကိုနားမလဲတတိမရှိလို့နားမလဲရအောင်ဒါကြောင့်အဲ့ဒါလေးကိုနားမလဲလို့ရှိတော့ဒီဘဝတရားတွေအနေထားမှာမသိအောင်ဘာလို့ကြံရတော့တတိထားကြရတာအစင်စက်မပြတ်တတိကိုထားဖို့ကြိုးစားကြရတာဒါကြောင့်ကိုယ်ကလေးထားပြီးတော့လည်းကြိုးစားကြရမှာနော်တရားကိုပဲချိန်အနေနဲ့ချိန်ကြည့်တရားဓမ္မအာရုံယူမယ်နှလုံးထဲမှာမပြည့်စည်ကြိုးစားအဲ့ဒါလည်းပဲအလုံးတမူကြီးတဲ့ဘုဒ္ဓံနဲ့အလုံးရှင်နာနေရတကယ်တမ်းကတမူကြီးမှဆိုတော့အလုံးကအဲ့ဒီအလုံးပဲရှိတာအကျဉ်းနဲ့အလုံးတွေကခန္ဓာဝင်ရှိနေလို့တချို့ကိစ္စကမဖြစ်လို့လုပ်ရတာ။ဒါတချို့ကိစ္စကြတော့လည်းဖြစ်ရတဲ့ဟောဘုမနေတိုင်းတိုင်းနဲ့လုပ်ချင်လို့လုပ်နေရတာ။ဟုတ်လား။အဲ့ဒါကပုံများနေတယ်။ဟုတ်။ဟောတချို့အတန်ငယ်သေးလို့မိသားစုအတွက်ယုံကြားမယ်နေတဲ့ရှိလို့လုပ်ကြရတာနားလည်လို့ရတယ်။ချို့အသက်ကြီးပြီးမလုပ်လည်းဖြစ်တယ်။ဒါရှိချင်နေတဲ့ပြောပြတာဖြစ်နေ။သူတို့မဖြစ်နေတာကဘယ်လိုမှဖြစ်တာဆိုကိုယ်ကမဖြစ်ဘူး။အဲ့လားမဖြစ်နေတာကကိုယ်ပဲဟုတ်ရဲ့လားဟုတ်ပါဒါကြောင့်ဘာကြောင့်မလို့ဖြစ်တာပါလို့သူများကအကြောင်းမပြဘူးဘဝဉာဏ်ကိုလည်းညုံမထိုးနေတော့အဲ့ဒီအကြောင်းပြတဲ့တွေဘာကိုမှမခိုင်ပါခိုင်ပါလို့အကြောင်းပြတဲ့ကအကြောင်းပြတဲ့ကဘာလဲလို့မေးရင်ဦးတင်ရတဲ့အကြောင်းပြတဲ့ကမလို့ချင်လို့မလို့တာဆိုတဲ့အကြောင်းပြတဲ့ကအလုံးခိုင်ပါမလို့ချင်လို့ကိုမလို့တာလို့ချင်ရင်ဒီလမ်းရှာပြီးတော့မဖြစ်ဖြစ်အောင်လုပ်ပါလို့ချင်ဘူးဆိုရင်ဒီလမ်းတော့မရှာဘူးတော့အကြောင်းမျိုးမျိုးပြပြီးတော့မလုပ်ဘူးလုံးချင်တဲ့လူအတွက်မလို့เสียအောင်ပြတဲ့တင်ကများကြီးရှိနေပါဟုတ်လားဒါပေမဲ့တကယ်လို့ရှိမယ်ဆိုရင်အဲ့ဒါတွေကအကြောင်းပြချက်အခိုင်အတုံးကိုရှာဟုတ်ကူတည်ပါတယ်တက်ခက်နေတာကဘယ်လိုခက်နေတာဟုတ်ပါဘူးခက်နေတာဟုတ်ရဲ့လားအဲ့ဒါဝင်တရားစကားတွေတောင်းကြောင်းကြောင်းရောက်ကုန်ပြီလို့ထင်တာဟုတ်လားတက်ဝင်ပြောရင်အားပါလိမ့်မယ်ချစ်ခင်နေတဲ့မှုတွေကမကြောင်ဖြစ်တာလေအကြောင်းတရားကိုသိမယ်ဆိုရင်ဖြစ်ချင်လို့ဆိုရင်လုံးလို့မရဘူးလားရတယ်ခုတွေ့ရတယ်နော်အကြောင်းတရားပမတ္တာမတိဝတ္တိမေလျော်နေလို့အာယုန်နေရဲ့လောကကြီးရဲ့လေစားတာနှမိုးတာကိုခံရတာမေဟာဘုရားဆိုတာအဲ့ဒါဟိုဖြတ်ပြီးတော့ပြောလိုက်တဲ့သဘောမျိုးပေါ့နော်မေနေရင်အမှန်တည်းတဲ့ဉာဏ်ပညာအဖြစ်ထွန်းနိုင်အမှန်မတည်ဘူးဆိုရင်မာယာမှုတွေနဲ့ပုံရှုပ်ဖို့ပဲဟုတ်လားမမီဘူးဆိုရင်မှန်တည်းတဲ့ဉာဏ်ပညာရမယ်အဲ့ဒါဆိုရင်ကိုယ်ကအမှန်ကန်တဲ့ဆုံးဖြတ်ချက်ချပြီးတော့အပါလို့တင်းနေဘလို့စီထားတဲ့နေဆိုတာအလိုလိုတောင်းတဲ့သဘောမျိုးလားတောင်းနေတော့တယ်။ဒါကြောင့်ဝင်လို့ပြည်သဘောတရားလို့စင်ရဲ့အစရှစ်ခြင်းကဟုတ်လားယောဂဓာတ်တွေကိုမြင်ပြီးတော့အိတ်ချုပ်ကြည့်မယ်နော်။လောကကြီးမှာမရင်မတွန့်နိုင်တော့အောင်များပြားတဲ့စင်ရဲ့ဒုက္ခတွေငိုကြွေးမှုတွေစွရင်မှုတွေကိုလောင်မှုတွေဓာတ်တွေအကုန်လုံးဒီချစ်ဖြစ်ခြင်းကိုအကြောင်းပြုပြီးတော့ဖြစ်တာ။ချစ်ခင်ခြင်းသာမရှိဘူးဆိုရင်အဲ့ဒီဆင်းရဲဒုက္ခတွေဖြစ်ကြအောင်ရှင်းဘူး။ဒါကြောင့်မဟုတ်ဒီလောကကြီးမှာတစုံတစ်ခုကချစ်ခင်မြတ်မှုကိုမရှိကြရတဲ့။နော်ယန္တာအရိယာပုဂ္ဂိုလ်ကြီးတွေကဘာဆိုရင်ဘုမဘာဒုက္ခမှာသူတို့မှာမရှိဘူး။ဒါကြောင့်ဆိုရင်ဘုကင်းလို့ကြတဲ့ပုဂ္ဂိုလ်တွေစိတ်မှာအငြိအကျေးကင်းလို့ကြတဲ့ပုဂ္ဂိုလ်တွေဟာဟောဒီလောကကြီးမှာတစုံတစ်ခုကမှမချစ်ခင်မှုမဖြစ်အောင်ကြိုးစားကြရမယ်လို့ဒါဥဒ္ဒပါဠိလို့အဝိဒ္ဓဘာကိုအကြောင်းပြုပြီးတော့ကျင်းတဲ့ဥဒ္ဒဟုတ်လားဆက်ပြီးတော့ဦးဇင်းပြောတာကတော့ပိယဇန္တိကတုတ်တယ်
ကျေကွန်နေတဲ့မှုမြန်လို့ရအောင်ဒုက္ခဖြစ်ရတာချစ်ခင်မှုတွေဆင်းရဲမှုရဲ့အစဖြစ်တယ်ဆိုတာကိုလက်မခံနိုင်တဲ့အပေါ်လာတဲ့အကြောင်းပြုပြီးတော့ဖြစ်ပေါ်လာတဲ့အခြေအနေအရာရင်းတော့ပြောရမလားပြောရတယ်နောက်ဆက်ပြီးတော့ပြောတာကဘာလဲဒီနာမထိုင်နေတဲ့တဲ့ကိုဒီနာမထိုင်နေတဲ့ဟာထိုင်ရမထဆင်းရဲဘာကြောင့်ဖြစ်တယ်ဆင်းရဲဘာကြောင့်ချုပ်တယ်ဆိုတာကိုကြောက်ရမယ်လို့ဆိုတယ်မလ
ဘုဒုက္ခမဖြစ်ဘူးလေဒါဆင်းတာအဲ့လိုဆိုရင်ဒုက္ခဘာကြောင့်ဖြစ်လဲဒုက္ခဘာကြောင့်မဖြစ်လဲဆိုတာမထင်ရှားဘူးလားထင်ရှားတယ်နော်သူကပြောပြီးဦးဇင်းမဆက်ပြောတော့နော်ဒီချစ်ချင်းနေတာဘာကြောင့်ဖြစ်လဲဆိုတာအဲ့ဘာကြောင့်ဖြစ်လဲဆိုတာလည်းပတ်သက်ပြီးတော့ရှားပြန်ချစ်ချင်းကြောင့်ချစ်ချင်းတွေဖြစ်ရတယ်မုန်းကြီးတွေဖြစ်ရတယ်မုန်းကြီးကြောင့်ချစ်ချင်းတွေဖြစ်ရတယ်မုန်းကြီးတွေဖြစ်ရတယ်လောကကြီးမှာဖြစ်နေတဲ့အနေအထားလေးတွေဘလုံးရှုပ်ထွေးတဲ့လောကကြီးပေါ့ဘယ်ဝရှုတာလို့ဆိုရင်စိတ်ကရှုတာတော့စိတ်ဓာတ်ဆိုစမ်းကြည့်လေလို့အဓိပ္ပာယ်ရခုလောက်စမ်းကြည့်တဲ့ရှုပ်ထွေးတဲ့နေရာမရှိဒီစိတ်ဟုတ်ရဲ့လားအဲ့ဒါပြီးတော့ဘာပြောလဲလို့များနော်သုဘဝန္တာမင်းသမီးကိုကြောင်းပြုတ်ပြီးတော့ကျွင်းရင်နဲ့ဘုဒ္ဓံနော်တတိမရှိဘဲနဲ့ခပ်ပေါ်ပေါ်ဖြစ်လို့နေမယ်ဆိုရင်တော့လောကကြီးရဲ့အနေထားမှန်တယ်ကိုဘာမှမသိဘဲနဲ့လောကကြီးရဲ့ဖြစ်သားတာကိုပဲအကြီးကြီးခံရလိမ့်မယ်ဟုတ်လားဒါကြောင့်လောကကြီးရဲ့အကြောင်းအောင်းအောင်းသိဖို့အတွက်သတိထားရတယ်။အဲသတိရှိနေလို့ရှိရင်အမှန်သိအောင်ကြိုးစားရမယ်။သတိမွေးမြူလို့အမှန်တရားကိုသိတဲ့အနေအထားတွေများလာပြီလို့ရှိရင်ဒီချစ်ခင်ကိုနှစ်သက်မှုဆိုတာလည်းအပြည့်အဝနဲ့ရှုံးမသွားလို့လား။ရောက်သွားနိုင်တယ်။အထူးသဖြင့်ကိုယ်ခန္ဓာရဲ့အနေအထားမှကိုသိအောင်ကြိုးစားရတယ်။ကိုယ်ခန္ဓာရဲ့အနေအထားမှကိုသိအောင်ကြိုးစားခြင်းဟာဘုရားခန္ဓာရဲ့အနေအထားမှကိုသိအောင်ကြိုးစားရတယ်ရောက်တယ်။အောင်ဆိုတူတူပဲလေဒီသဘောလေးပဲမဟုတ်လားသဘေးတဲ့ဘောင်းတူအောင်လို့တတိတစ်ချက်ထားလိုက်တယ်ထားလိုက်တယ်ဒါမှဘလော့လေးနဲ့တဲ့အလုပ်ကိုလုပ်နေတယ်ဆိုတာကိုပေါ်တယ်ထင်ရှားစေဖို့ဒါလေးကိုပြောပြတာဟုတ်လားတတိတစ်ချက်ထားလိုက်တယ်ထားလိုက်တယ်ဘလော့ထိရောက်တဲ့အလုပ်ကိုကိုလုံးရရောက်လေဆိုတာကိုစဉ်းစားမိဖို့လုပ်တယ်အမြန်သာအဖြစ်တတိလွတ်နေတယ်လွတ်နေတယ်ဘလော့ထိခိုက်နိုင်တယ်ဆိုတာကိုလည်းနားလည်ဖို့လုပ်တယ်အဒေသနာလေးကိုနိုင်ရတဲ့အခါမှာအဲ့လိုစံကျင်ပဲလေးတွေကိုတွေးတဲ့အခြေအနေနဲ့ရှိဖို့လိုရတော့ဒီရှိခြင်းဟာအလွန်ကောင်းတယ်လို့ပြောရင်ဒီနားတွေရက်နေတယ်ဒီရှိခြင်းဟာအလွန်ဆိုးတယ်ဆိုတာဒီဟောတဲ့ပြောတော့ပေါ်ရတာများဒီဒါကြောင့်ဒီကောင်တို့ကတော့သတိထားပြီးတော့ဆင်းရဲဒုက္ခအာလုံးတွေရဲ့အခြေခံအကြောင်းတရားမချစ်ခင်နှစ်သက်မျက်နှာမှုရှိတဲ့လောဘတက်ကိုနေပါအောင်ကြိုးစားရအောင်နော်ဆင်းရဲအစချစ်ခြင်းဟာဟုတ်လားချစ်ချင်းနဲ့စားတယ်လို့ဆိုရင်ဆင်းရဲဒုက္ခတွေကစတဲ့ကြီးဖြစ်လာအောင်။ဟုတ်ကဲ့ဆင်းရဲဒုက္ခတွေမဖြစ်အောင်ချစ်ချင်းချစ်ချင်းနဲ့မစဘူးအရေးကြီးတယ်ဆိုတာကိုပြောတာ။ဟုတ်လား။ဒါကြောင့်ဘေးတဘောင်ဘလောင်းတို့ဒီတတိဆိုတဲ့အပ္ပမနာတရားလက်ခံထားပြီးတော့မိမိခန္ဓာမှာထင်ရှားဖြစ်ပေါ်နေတဲ့ယုံနဲ့သဘောဝတရားတွေကိုဖြစ်တတ်ဖြစ်တတ်အမှန်ကတိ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 နေခြင်းလို့ဆိုတဲ့အလုံးမမြတ်တဲ့တိတ္တံဘာဝနာတို့ကိုကျူစာအထောက်နိုင်ကြပါစေလို့ဦးဇင်းတော်ဆန္ဒပြုပြီးတော့ဒီနေ့ပေးတဲ့ဘုရားတို့ပြုလုပ်အပ်တော့ဒါနာသီလသမာဓိဉာဏ်ကုသိုလ်ကောင်းကိုအဆုစုလို့ရဲ့အဆုံးတတိယဘုရားမြတ်တော်တို့ဒီမညာပုညမြတ်လေးပါမှုလင်းမြန်ထုတ်ချက်မျက်မှောက်ပြုပြရစေကုန်တော်ဟုပတနာအောင်စုပြုကြကုန်ရသတည်း